onda marie si tu le chai pi tu le chai pi a mia chai pi io le dong shui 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 onda marie si non va chi ti mi le onda marie si tu le chai pi tu le chai pi a mia chai pi io le dong shui onda marie si tu le ကိုရရောင်ရင်စီးပွားရှာခဲ့သူလူငယ်တယောက်ဆက်ဆက်ဆက်ဖို့ဆိုတဲ့ကလေးကရန်ကုန်ရောက်သွားပြီယူရှင်နေတဲ့တက္ကသိုလ်တွေရောက်တဲ့ဘဝမဟုတ်ဘူးတကယ်ပညာသင်ရမယ့်အချိန်မှာဥအောင်ရဲ့ဘဝကံကဖယ်ဖို့ပြစ်ချပေးလိုက်လို့ရွှေတော်ဆိုတဲ့နေရာကြီးကိုပို့ပေးလိုက်တယ်လူငယ်တစ်ပါးကအသက်ဆန်းမျိုးစုံကိုစံသက်ကြည့်ခဲ့ရင်မကောင်းမှုနှုန်တွေကရင်ထွက်ခဲ့ဘူးဘူးဒီရောက်တဲ
ရွှေကုန်းတွေကိုဖြစ်ချင်တာတွေးနေတာတွေပါလေလောင်ဝသားတွေဒါတွေတွေးနေတာဒါပေမဲ့ဖြစ်ချင်တာရွှေကုန်းတွေဒီနေ့မှာရွှေကုန်းတွေဖြစ်ချင်စောနဲ့ပုံမှန်ဝင်ငွေရနေတဲ့ကိုရဆိုင်တွေအပြင်ဖြစ်လန်းနေတဲ့ငွေရမြန်မဲ့အလုပ်တွေကိုပါပူတွဲလုပ်မိတဲ့အခါလောဘကြောင့်ကိုကအဲ့ဒီအလိမ်ကြီးခံရတာဘဝမှာလေးချမှုများစွာကိုအန်တူရင်အောင်အောင်ကိုရတဲ့ဘဝလေးရနေရွှေကုန်းတွေတယောက်ဖြစ်စီဖို့သူဘလို့စူးစမ်းခဲ့တဲ့လဲလူဆိုတာကရုပ်ရှင်ဇာတ်ကားထဲမှာတရုတ်ဆောင်လို့အကယ်ဒမီရတာတခါပဲဘဝထဲမှာတရုတ်ဆောင်လို့အကယ်ဒမီရမှာအောင်မြင်တဲ့ကြီးပွားတဲ့လူဖြစ်တာသူဘလို့စဉ်းစားခဲ့တဲ့လဲငါပက်ဆန်နဲ့သူရွှေဝယ်သွားပါတူတာကိုမြင်ကိုမြင်ထားရတယ်အဲ့လိုဆိုရင်ရွှေကုန်းတွေကပက်ဆန်မရှိတဲ့လို့လို့ရနိုင်တယ်ဆိုတဲ့အတွေ့အကြုံကဥအောင်ဘဝဆိုအပြောင်းလဲပဲသူဘလို့တွေ့ကြုံခံစားခဲ့ရတယ်လဲကိုလုတ်တဲ့အလုပ်ကိုရိုးသားပါမိမိမှာဘွဲတွေလိုအပ်တယ်လို့ရိုးသားပါတယ်မကောက်ချစ်ပါဘူးဆိုတဲ့ဟာလိုအပ်တယ်အခုချိန်မှာတော့ကိုရတဲ့ဘွားကနေမြန်မာနိုင်ငံရဲ့ဒိဋ္ဌိကျရွှေလုံငန်းရှင်တွေထဲမှာတယောက်အပါဝင်ဖြစ်လာတယ်အောင်သမားရီရွှေဆိုင်ရဲ့ဥက္ကဋ္ဌဖြစ်လာသူဦးအောင်စံဝင်တင်းနန်းသားတင်းနန်းသူများအားလုံးမင်္ဂလာပါခင်ဗျာဒီနေ့ကတော့အောင်သမာရီစိန့်ရွှေတနာဆိုင်နဲ့ရွှေတန့်စင်လုပ်ငန်းဝန်ထမ်းလုပ်ငန်းပတ်စဉ်30ကိုအောင်သမာရီမြင့်ငယ်ချမ်းဥယျာဉ်တော်တရားရိပ်တာရဲ့အောင်တစ္ဆာခမ်းမမှာကျင်းပပြုလုပ်နေတာပဲဖြစ်ပါတယ်ခင်ဗျာဒီနေ့ဝန်ထမ်းလုပ်ငန်းဝင်တင်တန်းအပတ်စဉ်30မှာတင်တန်းသူတင်တန်းသားများအားဘဝနေနည်းနဲ့ဘဝအတွေ့အကြုံများအားဟောပြောပို့ချပေးပါရန်ဦးလေးဦးအောင်အားဆင်မြင့်ထက်သူယူတီလေးစွာစွာဖိတ်ကြားအပ်ပါတယ်ခင်ဗျာတို့ဦးနှမများလုံးမင်္ဂလာပါထိုင်ပါဒီနေ့အင်္ဂလိပ်လို16ရက်နေတယ်ဟုတ်လား18ရက်နော်18ရက်တလ2024နော်အေးဟုတ်ပြီအဲ့ဦးလေးတို့သင်တန်းနေလူတွေမပြောပြစ်တာတော့ကြားပါပြီဒီနေ့လဲအတန်ထွက်တလောက်ရတလောက်လေးတော့ဒူနန်းနေပြောပြပါမယ်အခုဒီပတ်စင်ကပတ်စင်ဘလောက်တဲ့ဘာတင်နဲ့ဘာတင်နဲ့လုပ်ငန်းဝင်လုပ်ငန်းနဲ့ဝင်ရမယ်ဒါပေမဲ့ဝင်ပြီးသားလားကျိုးဆိုဘလောက်ကြာနေ
she lado kula, jauhjali dia dan dia macam je, ushie. Jauhjali dia jinu saja macam, alam yang mengelar apa? Mengelar. Ayuh, luar tahun kue bilai macam, tuai la lah. Kalau tu mengelir dia je, tu orang yang muda mengelir dia mengelar apa? Mengelar sih. Tuar orang mengelar apa sih? Huar orang biar orang membawa. Tu muda orang ni mengelar apa? Ini itu ini orang semari ya, usaha ni tu ada, no? Ni le mengeli dia, sih tu mana naga biar je lah, hobi. Ada uli tu, kalau ino, kima mah hobi awal ni, dua le biar je deh, no? Guru zaman ini ya, tiga biar je, dah gini guru ha, biar ni biar biar awal solo. Uli tu ah, lengan ni ya, naik biar je deh tu, kena dong, kena mu, pay, ngau. Ogetaru, naikaru, ma pengen lu, ngah uli uang melu. Waduh, orang demari ma uga uli a down masih u. Tapi yang bala biar le lutiau lu be, la biar bi dah. Oh, dalam lu lulu lala bobo bawa, lo uli rusu, mienan kuku uli suri, dono uli dono mana. Nah, uli sura bala biar ni, siapa ni uli sura biar boleh ni lo. Uli ni siapa tu, rusi mubu down lu kau. Ngaruh ngapa sahaja ngah cutom. Abi, kalau dua orang ni, oh, bawa bawa bawa, kini awalnya lah, macam sedih, nukse sedih tu bo, lari, nak dek ha, di hobi awal, di hobi ni ada dua, desi ni short ha, no, kalau dulu dia aku baca zaman, tena, baca me. Tenan deh meh suruh, tenan bahadur deh jahara. Orang mari aduh deh biara bo. Orang mari tuan mahu bo. Okay, erah we. Tiap uang tenan biar deh, pinjam surah baru ni, pinjam surah memilih ini deh deh, milih ini mah pira do, erah pinjam we deh. Agu leh hau lah suruh. Mula dulu le, minum juga ada siapa kongsi le, lupa, no, lo, aku dah uli ni lupa lagi dek apa, bapa mah bawa dek, pernah kah ibu ya bro, muka aku ya me, no, aku dek kah ira dek uli biologi dek lah, naga biologi dek lah, minum teh malah jiang lupa dek lupa bau lah, uli ale jiang mah bawa dek lah. Uli ma bah abu baru, bah abu minyut he ma ada kan ngah sejauh jisun uli ya caw sejauh tu, ada jira tu puna. Alus uwa uli ya mian mian papi meharu. Amma, ni bana. Ini boleh minyut le dia sekarang ni lati ni puna tu, ni bana tu biar ma, mana? Nyari piawa um dia ula. Piawa orang ni, piawa dia dia bau ni bai, sila ni, mana ni orang pernah hadap dia belum? Mana dia? Ah, udah malah dia. Dia apa time ni dia? Ini masa elu time bula. Oh, jora, dah tahu ah. No, kalau kena alu, dia dong dia lawak tu ramai ramai. Alu tu pada duri sini tu, tu udah liru, orang banyak bama bau liru malu. Orang kan naza pada ikhwa jaram siapa, tu do, ku miazu dia dong de lauga nampi de tu, juta beru jauh dongu bono, juta bini, hobi, kalau dah uli a, kuluan di dina ni ulai melu ni mu, tapi uli ru piora kama, di lu dia dong de piora ni sah, uli ru piora de zangali de konya, luri piupian doa de, de susu le, jiwa chanda jare, kalau Aku di biola lila light loin dah bale. Tada mulu aku dia lego season lego kay light loin me pien pien balu lile lungeri telung be pipi. Kena uli buri uli cilai de. Ay buri uli buja lah. Eh, saya aku kongsi ada jam biola. Menua mabia udah ngalama zo wa season dia season no. Kalau hobi kene uli a dulu lio.
Abian ada orang lelu dia di dalam air ini lama, balik dia, ku si teh si dah lelu, abian beli bejin le beli. Luria Pablo, lulu tu dengan biar le, anda Maria. Hola, baca dengan biar le, aku dengan biar le, orang nama siapa la? Dengan biar yo? Hei ramu lulu dengan biar sura, anda Maria dua la, orang ni dua la. Tapi me, orang ni dua, anda Maria dua lu biasa le, betul dua le balai. Balu barale, yo jibon balu barale, yo jibon, mana? Tiada lah, tetapi lomlom malah orang demariu. Tiada mungkin guh tua deluria, mianin ngaruh tuh itu mianro. Mana tiada bilai dah dia ngah deh, tiada biyo liyo laga biasa. Uli telalau lili lo seyo lau tua tu. Tiada naya tiada bilai hari lo agunun tu, mana ni jam tu awal lah. Kalau minat tiada tua tu abis guh, orang demariu tua tu abis tu. Minat tu tiada bilai hari agunun biang suai nu jualu jala. Betul nak bawa mah? Alu tu betul tu lepas le. Orang ni tu lepas le. Tapi orang Maria orang ni uci lulu dengan biar la, dulu orang Maria dua biar la. Cepa uya dua biar orang ni cia. Orang Maria dua biar mau la. Nenek mama le biar la ingu, dah liat biang biang. Anda mari dua bila ba, kuliru orang itu dia miaro, saya ni ya pun, di nabi jinggu miao dan kainau, hari ni kuliru no sete, dan ngah tembiu no naga, kuliru no sete, no seta, di nama biya dewu suro, ku nana li, nahu me dahme, lagau naga. Mengelab ale mabi tibi, arah dia, ini mabi ada tu. Uli ruh ti de, tu dia aku jila ini, dangaru guna hau dalam mau bulat. Ramu, guna ni, ini ni mabi, padu ro, uli ruh nusa dasem mabi raba, mama mabi bau. Me, guna ni, kasta mari ni nusa dek kamar. Jamu lu ini mabi raba, mabi bau. Hobi, ro, di ini ma. Luri u, boleh ada luri baru, cikam jenjar nere luri baru melu. Alung u, senang koi la. Belu tenaro. Niar ayo senang koi di la. Eh aku yang pun biar la. Pun dia mama melu ne, tu mian biar jangan biar la. Eh, aku pun dekau ni, we know dia sekarang ni cianlo lo siapa? Ibu yo si la, si dekau no si dekau no. Abi, aro di dina ni apa dulu? Dia banyak dulu beli. Dina piara dia, dia jaga balai beli. Pihaya isian tu di pihsi, tu di pihsi, alung udah piara ni terdahar aku uli beli ni deh hari tuh. Pihaya isian ni sayang. ง่าท้องได้ยังยากไปยังยากไปง่าท้องอยู่ในเล่มบีดีบูไปเลยพวกเลือดดีเลยเล่นน้าบุญยาชิมาแต่คู่จานนี่ดีเลยเฮ้ยโดดเลยมาได้อุมาบอกกองเงียบมือดีอยู่อาชาเลยเนาะที่รูปพังกวนลีเนี่ยขันทามะที่รูจีบูว่าจริงจริงลีเนี่ยขันทามะ Ado di pangguan yang kena ni di jibun yang kena, eh mana kuma ada yang tua lah le. Di jibun yang kena ni di pangguan yang kena, betul aja jibu gue mana. Kadai mua yuan ini di jibu begliya le, wah cincin liye. Di mui kena rajin atau dua ye, di lo wah cincin ni orang jibu mana. Wah rojibah ye le.
dalam lo pangku di di lini di baga jangwe oi ni tu berhaji buaya. Ramenu wa jidan bula pangku la jangwe ola. Doro gu dora. Kalau jangwe oni ni tu, kuku kuku jidan bula pangku la jangwe ola senah bo. Tiap ni tiap tu nai mula. Pamai tua kuale. Kena biar bibi ni dia ni dia tu la tu na, mana? Lain naga nama siapa tu je le? Mana? No, aro mana le tu la di pelinnya ni bro, jimnya mana wujin? Sulu la, yang wuih belau berjiji, apa oleh jin ni yang wujin la? Hello, kahne uwa le? Cia me, apa kau le? Cia me. Hei, ramu nyana apa kau? Mian mian puan, apa kau nama? Nyana apa kau? Nyana apa kau? Hei, atau yang nyan ya, siapa yang uye le, nyan uye le, di jatuh. Elo mete, wenye lo ino tu, di nampi ada kongjasi di cini, di nampi ni apa nama? Kuya. Di kuya saya sudah terkua, lutiau ye, ada dua dah. Di nema. Jawab belau le. Saya soi, tungguh cawbo, debo, hulula. Tunggu caw sebo, rasulat deh ye li, tunggu caw sengat deh ye soi. Tungguh cawbo, debo, tenam pilih ama. Kalau di sini aku babi bide ama. Oh ya, kau ada dia saya ada dua mama bula, aduh babi dia lah tu. Ini apa biar biar umli, orang mari ada baby dia ke ya. Kau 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 ada biar lah di lah. Kuro? Daru tu milo ku, tenam bi doai ada bani aji doama. Saya aji le sura kau niama dia jauh doa lah dua lah lah. Jauh doa lah tu, batu doa lah tu. Tujuh nyala. Macam tujuh le? Tujuh le? Papi lulu. Sang yang di mulu tu lah bo. Ciri le di utu na cian, hala. Okay. Aro. Di dina aku ada baby dia ada lulu terpota. Nau deka. Di dina dia deka mak, kena uli rupio baby. Pau ini kah me? Tiada yang acuh doa bi ini dari uli ruh biar no yulu yala. Betul ne bawa ma? Kau ne rapa doa bi melu lu ni yoga jam si deh deh. Yoga kaja ma demi orang tuh dah deh. Yoga tenar teh dah deh. Tapi ayam yoga lediri betul ni jah deh. Kaja deh apa deh lenne teruk doa la. Lenne ka kaja deh tuh dah lu jom siu. Menu le aku dia tenar deh hari ya. Kau ni rasa bawa ni, tak mahu dong musuhin? Atau ni? Atau macam? Atau macam ni? Atau macam ni? Kalau aku di masa ni apa ni yau tempi bila? Betul apa betul ni? Kau jalan dua lah. Ya ulu hanya. Lalu cembiano, di lay gula, uang ngah bung de bung ni macamane, no keliri bung ni, uang no ngah bung ni macam apa biasa, betul ya? Ya ulu hanya. Ku? Siapa tu? Nolak, ko Asia mana jangan main orang Kong Kong mabuk, ngarau mal. Amianne muda ni ni dah bocil. Hobi, aduh, ko luhan, siapa luhan di nara ya? Bahmami le, dia ulah biasa. Eh,
该标吧？不过也是呀。该标就把买上门来，都没标，把买没了。哎，好呗。这明年没呀？罗买上来，问别把来先。好呗。好，俺们妈一三也买来嘛，杨伟生他那把先。好，现在过年电话也听妈妈。爸爸妈在咖啡这边看嘛，在在龙虾路路也摆的先。我到阿达姆地的屋里路虾是变的好嘛？爸爸妈摆的。在咖啡这边看嘛先，在龙虾路路也摆的先。哎，路子侬阿是么地的屋？我这看这边看那个，我虽然老老没伢的，我路远来这家了，这看来那个，这在龙虾老老伢的，他说你别伢表多了，你妈包的，搞嘛的喏？啊，我那说这边看那些老老伢的嘛，后来，比如，我路远在那，这看来这边看伊喏嘛，这在龙虾老老伢的所以喏，看那看那这边看那老家了，不龙虾老老伢没听嘞？我们这当的伢老喏，老来包我们。现在我路上表出来，这看着别看人，我这这在龙是不？这在说啥？你不话了，咱的也提表来了。啊，我看那看那这别看人，这咱的也龙是也溜溜也来的，屋里也太皮皮来的，记住这帮人喏。对呀吧，对对，脑袋要老溜吧，把瑞毛表来里的把蛮米嘞。爸妈给我们买米油吃呢。啊，小家里的还得要他吧？哎，那么里头没事哦，陪他那陪妈是吧？明天我表，今天表呢，还得他那，明天你去办去。看哪里？看哪里？没弄啥的，不都弄啥的嘞？明天我屋里看呀。不都弄啥的嘞？俺没的。屋里弄啥的？明了吧，屋里看见了，屋里明了吧，看见了。屋里明了吧，看见。哦，没有新年闹闹，干嘛留着点药嘛？没人等我，阿爸了，阿表了。屋里明了吧，看见。明了吧？然后平屋里爱地摊了，没等你去办，看见。有吧？雄鸡了，我叫雄鸡，雄鸡来看看，就咱嘛的。不都不都不都在那了？把瑞毛表到，看见。没了，把瑞毛表了，你就特别啥变啥来哦。屋里明了吧？看见。屋里明了吧？看见。今朝表嘞，还地摊呢，没等你去办，看见。都那边不走了的没？都表来的呢？都那边家来了？都？没等？啊，过段里过地下皮皮里表，看表。屋里明了吧？看见。今朝那边也了。今朝表嘞，还地摊呢，没等你去办，看见。没等？乱。乱皮吧嘞 ，LB。没地摊啊！这老穿上六百五，不老地摊，表表呢来没得有？表来包来地摊，这老单听你们啊，单没伢人的表留下嘛喏？妹妹，那边出几哦？好比表哥没那嘞？用几条站？用几来看那种酒啥玩意？看没有？那留俺哪么来留？俺新表嘛，没那些毛表嘞啊？不留用几？用几条站？用几来看那种酒啥玩意？看没有？啊？那我们没了，没也不留。不是我包表包多嘞，包我嘛不留东家嘛嘞，俺罗罗拿么嘞？先先别包。你家有单户叫你不带去订了，看没？那哎，不如亲戚打来，哎那姑。有的单你不也变？哎，有单你的路用积木变变难不也？姑姑人用积木路线用积来看呢，有单有的单你呀嘛就咱们那有了吧，看没？对，记住这把嘞。屋里钱啊，礼金吧嘞，喏，那东钱钱嘞没有嘛，喏，俺这嘛表那着，恁那边没呢嘛，该哪条个？有的没的还表包，谁家的要表的好？你留的我买他呗，喏，表的留的，哪的钱钱，苏巧那里边包了吗？屋里边老百姓，明年没了，买一地的羊皮包来先，你爱他哪皮包来先？怕人没表，怕人没表到的。俺啥嘛，俺嘛明年给他哪都让没有。明年用过来没洗过，俺才买明年出来三包没洗过。五元的钱去办也行。五元的钱不都不都白拿了？白也白拿了。
ဦးရင်တော်ချံကိုဘယ်ရပိုင်တာတော့ကြောက်တုံးကြီးမှာပါရေးတာအောင်သမားလေးဦးရင်တော်တရားဟိတ်တာဖြစ်ပါလေရှင်ဒီမြင့်ငယ်ရောက်အောင်သမားလေးရောက်ဖို့ကိုတော့လှဲ့ပန်နေရပြေဆုံးအောင်ပြောငလာပါရှင်တမိနဲ့မရတော့အေးတိတိမအေးတိတိအောင်ဖြစ်ပါလေရှင်တမိရတော့ဦးရင်အောင်သမားလေးဦးရင်တော်တရားဟိတ်တာဖြစ်ပါလေရှင်ဟဲ့ဟုတ်ပြီဘာလို့မပြောတာလဲတရားယူသွားပါကြိုးစားပါတစ္ဆာရှိပါကျွမ်းကျင်ရမယ်ဆို
့ဘလူနားလေတာလဲဘလူလိုက်နာမှာလဲဟုတ်လုပ်ငန်းလုပ်ရမှာရိုးရိုးရိုးလဲရိုးသားမယ်လုပ်ငန်းပေါ်မှာလဲတောင်းဝရှိအောင်တောင်းကိုတောင်းကိုကြိုးကြိုးသားသားဆောင်ရွက်ရမယ်လုပ်ငန်းပေါ်မှာလဲတစ္ဆာရှိရမှာမရှင်ဟုတ်ပြီကျေးဇူးတင်ပါတယ်နော်ကိုပြောရမယ်တဏှာကြီးတွေကညော့သွားမယ်နောက်ရကြမှာသေချာပြန်မေးဦးမယ်ဟုတ်ပြီနောက်တစ်ယောက်ဆရာကိုကောင်းဆန်ရဲ့ဟာလေးပြောပြပါဦးမင်္ဂဦးလေးမင်္ဂလာပါရှင်တမိနာမည်ကတော့မငုဝါဖြစ်ပါတယ်ရှင်ရှော်ဝိုင်းကတိဌာမမှာအယောင်းဝင်စင်မှာတာဝန်ထမ်းဆောင်နေသူဖြစ်ပါတယ်ရှင်အဲ့ဟုတ်ပြီဟာဆရာကြီးဦးစိုးမြင့်တန်းပြောသွားတဲ့ထဲကတော့လဲကြနိုင်တဲ့သူဒီပြန်မထနိုင်ရင်အရှုံးမှာရှင်များများရှုံးလေအများတင်ယူလက်တွေပါရှင်ဟုတ်ပြီအဲ့တော့အဲ့ဒါကိုသမီးကဘဝထဲမှာဘလို့သုံးချမှာလဲဘလို့သဘောပေါက်လဲတခုခုအရှုံးဖြစ်လဲခင်အလို့တခုလို့လို့ချင်းအရှုံးဖြစ်သွားလို့ချင်းအဲ့အရှုံးနဲ့ပဲရက်နေလို့ချင်းကိုကအဲ့အရှုံးနဲ့ပါပဲနင်မိုးနေမှာပါရှင်အဲ့အရှုံးမှပြန်ပြီးတော့ကိုကိုဟွာဖြစ်ကိုကိုပြန်ခုခံနိုင်ပြီးတော့အဲ့အရှုံးကိုအဲရှုံးအဲရှုံးကိုမှအမြင်အောင်အောင်မြင်အောင်လုပ်မယ်ပေါ့အမြင်အောင်လုပ်ပါရှင့်ဟာကျေးဇူးတင်ပါတယ်ဟောဟောပြီနော်ကျေးဇူးတင်ပါတယ်အားလုံးတို့ဖြည့်ပေးတယ်နောက်ရက်ဒီမှာလဲဆရာကြီးဆရာကြီးပြောတာတွေမှတ်ထားပါနောက်တစ်ခါဦးလေးတို့ပြောထားတဲ့ဟာတွေကများနေပြီနော်ဦးလေးတို့ကဘာမှတ်တမ်းတင်ထားလဲပြောရင်စာအုပ်အနေနဲ့ဦးလေးမှတ်တမ်းတင်ထားတယ်စာတလုံး1 2 3Facebook မှာရေးတာလေးအတူလေးတွေဥအောင်တို့ပြောတာလေးတွေကိုစုပြီးအတူလေးဒါစာနဲ့မှတ်တမ်းတင်ထားတယ်။နောက်နံပါတ်1ဗီဒီယို record တွေအများကြီးပဲသူများတွေလည်းတင်ရွှေတင်တဲ့နေမှာဖွင့်ပြီးတင်ပြောခဲ့တယ်တော့နော်။အဲ့တော့နှုတ်အားဖြင့်လည်းဦးလေးတို့ပြောနိုင်တာတွေပြောပြီးပြီးစာအားဖြင့်လည်းရေးပြီးပြီးအများကြီးပဲအတူဝန်ထမ်းတွေတည်းကဦးလေးရဲ့ဗီဒီယို file တွေနားထောင်မှုတယ်။အဲ့ထဲကနေကိုစိတ်တန်းကြမှတ်မှတ်သားသားဘာတွေရှိလဲဆိုတာနောက်ရမေးမယ်အဲ့တော့ဒီထဲကဦးလေးရဲ့ဗီဒီယိုဖိုင်နားထောင်ဘူးတယ်ဆိုတဲ့လူလက်ညှိုးထောင်ကြည့်ပါလက်ညှိုးထောင်မအောင်ရဲရဲမထောင်ရဟိုတယောက်တယောက်ထွက်လာနေရောက်တွေ့လာဘယ်တော့မှတခါတည်းမထွက်ဘူးတွေ့လာလက်ညှိုးကဒီလိုတယောက်နေရောက်ကိုကောင်းစံမှတ်တာတယောက်နေရောက်3ယောက်4ယောက်5ယောက်6ယောက်9ယောက်လူ130မှာငါဗီဒီယိုဖိုင်က9ယောက်ပဲနားထောင်ဘူးတယ်တော်တော်အောင်သမารီတော်တော်ကြိုးပေးမယ်ဟာတယ်လက်ညှိုးကမချနိုင်ဘူးလေဘုရားချခိုင်းတာတော့ဟောအခုနောက်တော့တွေ့လာမှန်ဒီ AFB တို့တယောက်လက်ညှိုးလူထောင်ပါဟုံးမဲလီဟုတ်ပြီကျန်တဲ့လူတွေကတခါမှနားမထောင်ဘူးအဲ့မင်းတို့အဲ့တော့ကြောင့်ဦးလေးတို့ကပြောနေတာလေဒီအတန်ကလေဒီလိုဒီလိုအစဉ်ပြေတဲ့အတန်ကဘာလို့ပျောက်ပျောက်သွားလဲမသိမင်းမဲဩငါ့ဟိုကအကနဲနေတယ်ဘောဖတာတဲ့မိုင်ငုံတာမလို့ဒီတည်းလဲတိုးရတယ်တိုးမရတော့ဟုတ်ပြီချအမလို့လူ100နဲ့30မှာတောင်9ယောက်10ယောက်တောင်ဦးလေးတို့ဘူဒီကိုဖိုင်မကြည့်ဘူးအဲ့လို့ဆိုဒီတည်းကလူတွေဦးလက်မေးပါအောင်မယ်မင်းတို့ Facebook account ရှိတဲ့လူလက်ညှိုးထောင်သမားကဲစူကာပဲတပည့်တွေじゃအကုန်လုံးအပြည့် तू က Facebook မသုံးဘူးလားဟမ်တော့ဘာလို့လက်ညှိုးမထောင်တော့အကောင့်မရှိဘူးလားတခါမှဟိုမသုံးတာမလေသုံးဘူးရင်ထောင်းရှာရှေးမနေနဲ့နင်တို့ကဟိုအလိုပဲထောင်းထားလက်ညှိုးနင်တို့သွေးဘူးလေးချင်းကလောက်ခိုင်းတယ်လားအဲ့ဒါငါဗူဒီကိုကြမကြည့်တဲ့အတွက်ဒဏ်ပေးထားတာလက်ညှိုးထောင်းတာမချနိုင်ဘူးတခါတော့ကရှင်မင်းကြီးကမိမကြောက်ပါများတော့မိမနိုင်ရင်တော့မောင်းကျင်းခတ်တာလေတိုင်းပြည်ထဲမှာမ
ိမမကြောက်တဲ့လူရှိရင်စုတန်းกว่าသူတိုင်နှစ်တိုင်လှုပ်ထားတယ်ဘယ်တိုင်နဲ့ညာတိုင်မိမကြောက်တဲ့ကောင်တွေညာတိုင်ကတ်သူလူတွေအကုန်လုံးညာဘက်တိုင်သွားကတ်တယ်တယောက်တည်းပဲဘယ်တိုင်တယောက်တည်းကတ်နေတော့ဟာဒီကောင်စီကတော့မိမမကြောက်တဲ့ဤပညာရလောက်ပြီဆိုပြီးညာတိုင်ကတ်တဲ့မိမကြောက်တဲ့ကောင်တွေပြန်တယ်ဘယ်ဘက်ကမိမမကြောက်တဲ့ကောင်လာกว่าသူအခန်းထဲခေါ်ပြီးမေးတယ်ဟဲ့မင်းမိမမကြောက်တဲ့တိုင်ကတော့မိမကိုမကြောက်အောင်မိမဘလို့နိုင်အောင်လှုပ်တာတော့ဟာအရှင်မင်းကြီးတဲ့ကျွန်တော်ကအဲ့လိုသဘောမဟုတ်ပါဘူးတဲ့မိမကြောက်အောင်လို့မကြောက်လို့ဘယ်ဘက်တိုင်ကတ်တာမဟုတ်ဘူးတဲ့ကျွန်တော်မိမစကားနားထောင်လို့ပါဟာဘလို့တော့မိမမှားလိုက်တယ်တဲ့သူများနဲ့ရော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 မနေနဲ့တဲ့ကိုယ့်ဘက်ကိုတက်တက်နေဆိုလို့ကျွန်တော်ဟိုဘက်အဖွဲနဲ့မပေါင်းမနေဒီဘက်တိုင်တယောက်တည်းလာကတ်တာမင်းလို့မင်းလည်းငါလို့ကြောက်တဲ့ကောင်ပဲသူရိုက်လှုပ်တာကဲချတော့နော်သူလည်း Facebook မသုံးသလိုသုံးသလိုနဲ့အတူတူပါပဲအကောင့်ရှိပြီးသားသုံးပြီးသားပါအခုမှဒါဟိုရင်ခွဲနာကြပြီလို့သူကသူမသုံးတာနေပါနော်အဟုတ်မှန်ဘယ်တိုင်ကတ်လို့များအဟုတ်မှန်နေသူလိုမိမကြောက်တဲ့လူပါဦးလေးအချိန်ကအတန်ကောင်းလို့ပြည့်စုံလို့ကတော့မလေးနှစ်နာရီဆက်တိုက်ပြောပါမှမထက်စီအောင်ဒါတော့ကဲဟုတ်ပြီဒီနေ့တို့လူတွေဦးလေးကဘာပြောနေတာလဲပြောသင်တန်းအကြောင်းသွားကြသို့ပေါ့နော်အကျိုးရှိတာလေးတွေပြောခြင်းနဲ့အပြင်လဲ Facebook Live နားထောင်နေတဲ့လူတွေလည်းအကျိုးရှိအောင်ပေါ့မမှတ်ပါနဲ့ညင်ညင်နေကနေကမိတ်ဆက်ဆိုတော့ဘာမှမှတ်စရာမရှိအောင်အဲ့တော့တို့လူတွေဘာလို့သင်တန်းတက်ရတာလဲသို့သောမေးပြီနော်သင်တန်းတက်တယ်ဆိုတာလူကိုပြုတ်ပြင်လိုက်တာပဲမှတော်တဲ့အစ်တုံးကြီးတတော်တစ်တုံးကြီးယူလာတယ်လွတ်ဆက်ဒီမှာတစ်စိတ်တာတွေ့ဘူးလားတွေ့ပါရဲ့တစ်တုံးကြီးကိုအလဲကောင်းအရင်ခွဲလိုက်တာလားဘေးနှချမ်းတွေကိုလိုက်ပြီးတော့ညှိတာလားညှိလိုက်တဲ့အခါကျတော့အပြင်ကအခွန်တွေအခေါက်တွေဂိုင်းတွေအပူပါလာတာတွေအကုန်လုံးကဒီတစ်ဆက်ကြီးနဲ့တစ်ဖြောင်းနဲ့ဖြတ်တာလားအဲ့ဒီတစ်တုံးအောက်တိုင်းလိုက်ဖြတ်တာလားဟောတစ်ဖြောင်းနဲ့ဖြတ်တဲ့အခါမှာမလိုအပ်တဲ့ဟာတွေမညီညာတာတွေဟာပဲမနေရတာတော့အပြင်းမနေရတယ်အဲ့လိုပဲလှက်ပတ်ပြီးလှက်ပိုင်လုံရင်လုံနေတစ်လုံးကြီးဟာအဝိုင်းကြီးဖြစ်သွားတာမဟုတ်ဘူးလားမှန်ပါတယ်တစ်လုံးအဝိုင်းကြီးဘသူကခွဲလို့လေးတောင်မှာသူများရော့ရမ်းရော့တာတစ်လုံးကြီးကဘာဖြစ်သွားအဲ့လေးတောင်တုံးကြီးအဲ့ဒါကိုဘာခေါ်လဲစကွဲယာစကွဲယာကြီးဖြစ်သွားပြီဆိုတော့မှသူတို့လိုချင်တဲ့ဘေးပြင်းတို့၄တစ်တို့၆တစ်တို့ထုတ်တာမဟုတ်ဘူးလားအခုလည်းတို့လူတွေဓာတ်တွေအကုန်လုံးသင်တန်းပေးတယ်ဆိုတာကမင်းတို့မှပါလာခဲ့တဲ့မလူလားအပ်တဲ့နေမြင့်အောင်အိတ်ချင်သားတို့အိမ်မှာဆိုလို့ချင်းဘယ်ချိန်မှထမနေသေးကြရလားအော်အဲ့လိုဆိုအဲ့လိုဆိုမေးကြည့်အောင်မယ်ဟုတ်တို့ဝန်ထမ်းတွေတရက်တပတ်တရက်မနာဘူးလားနားတဲ့နေ့ကျတော့၄နာရီခွဲထားတယ်မဟုတ်လားဟုတ်လားအောင်ကဲ၅ခွဲပေါ့ဟာရဒုက္ခငါးကွဲမြောက်ခြောက်မှတ်တင်ပေါ့ဟာဒုက္ခတခါတည်းတာပြောလိုက်ပါဗဒနာကြီးတို့ဘုနာကြီးသမားငါးတောင်မပြောလဲရဘူးတဲ့အလူဟာကိုနေခြင်းသလိုနေရတဲ့ကို့အခွင့်ရေးရှိတဲ့အခါကျကိုနေခြင်းသလိုနေတာပဲဟုတ်တယ်မလားဒါကြောင့်မလို့ဥအောင်ဟိုတဲ့ Facebook မှာရေးပြပါတယ်ဥအောင်ဟာအခုအသက်60ပြည့်လို့တာဘယ်စင်ယူတာအလုပ်တရက်မှမဆင်းလဲရဘူးဗျာဥအောင်ဘာမဆင်းလဲရဘူးအခုလဲဥအောင်အခုဒါအလုပ်တာအလုပ်ဆင်းနေတာမဟုတ်ဘူးကိုပြောတာကိုလုပ်နေရင်အလုပ်ဆင်းတာလားပြောတာလုပ်တာလားအဲ့တော့အလုပ်ထဲမှာပြောတယ်ဆိုရင်အလုပ်ဆင်းတာလားပြောတာလုပ်တာလားဟောမင်းတို့အလုပ်ဆင်းနေနေကြတော့ပြောတာလုပ်တယ်လို့သဘောမထားတော့ဘူးအဲ့ဥပုံနေကြတော့ပါတော့ကိုပြောတာကိုလို့တော့အဲ့ဥပုံနေအမထားပါတော့နော်တပတ်ကိုတည့်ရဆိုတော့အရင်တော့ဥအောင်ခေတုံကတော့ဥပုံနေပိတ်တယ်တင်းငုံနေပိတ်တယ်အခုကိုလည်းအလုံးမလုံးတော့လဲနာရောသာသမီတွေလည်းကြတည့်ရမှာမပိတ်ဘူးတဲ့ဆိုတော့အော်ဒါမင်းတို့သဘောပဲလို့အဲ့ငါခေတုံကတော့ငါလဲနာတယ်ဝန်ထမ်းတွေလဲနာတယ်အခုကျတော့အလှကြနာတော့ဝန်ထမ်းတွေတော့အခွင့်အရေးဆုံးရှုံးမဆုံးရှုံးဘူးပေါ့ဒါပိုင်ရှင်နေကြတော့မဆုံးရှုံးဘူးသူတို့လည်းသူတို့ကပြောနာသူတို့နေတိုင်းပြောနေတာပဲအဲ့ဒါကွာတာပဲအဲ့တော့လူဟာကိုပြောတာကိုလုပ်ရင်လုပ်နေရရင်အလုပ်လို့ထင်တာလား
ကိုပြောတာကိုလုပ်ရတဲ့အတွက်အလုပ်လို့မထင်ဘူးလားအလုပ်လို့မထင်တော့ဘူးเนาะဒါကြောင့်မဟုတ်ねဦးလေး Facebook ထဲမှာတခါရေးထားပါတယ်เนาะအဲ့တော့ခုနလည်းပြောနေတာလူ130မှာ9ယောက်ပဲဦးလေးဘူးလေးဘွန်ကြည့်ဘူးတယ်အဲ့လူတွေဆင်းရဲနေတယ်အဆင်မပြေကြဘူးဆိုတာဦးလေးတို့လို့ကိုယ်တိုင်စူးစမ်းပြီးလုပ်ခဲ့တဲ့လူတွေရဲ့ပြောတဲ့စကားတွေနောက်ထပ်မေးကြည့်ပါမယ်ဆရာကြီးဦးအောင်သင်ကြားဘူးလားဘူရီယိုနားထောင်ဘူးလားတောင်းတာဟိုနောက်ကရမ်းအော်ရဟာဘယ်ဟောင်းဘူးလို့ထွက်တာဆရာကြီးဦးအောင်သင်ဘူရီယိုနားထောင်ဘူးတဲ့လို့လက်ထောင်ကြည့်ပါကဲပြီးကြရောဆရာကြီးဦးအောင်သင်ဟောကဲ9ယောက်ကိုမကြော်ဘူး3-4ယောက်ပဲเนาะထားတော့အဲ့တော့မင်းတို့ Facebook သုံးတယ် YouTube တွေသုံးကြတယ်ဆိုရင်လေဒီဆရာသားကြီးတွေပြောထားတဲ့စကားတွေကိုနားထောင်ကြည့်เนาะအကျိုးရှိတယ်အဲ့မင်းတို့အခုကတော့ဘာမှမဟုတ်ဘူးတဲ့အဲ့ငကားပူတာလောက်နေပဲအချိန်ကုန်ပြီတော့ဟိုဝါဒီယာနဲ့နော်ဟိုဟိုသချင်းဒီသချင်းအခုလဲဟလာဘာဟိုဟိုဟိုဘာဒီလိုလက်ညှိုးထိုးတဲ့ဟာဘာအမျိုးသမီးဆိုတဲ့သချင်းဟာဟိုခဏလေးနဲ့ပေါက်သွားတယ်ဒါပေမဲ့ဘာအကျိုးရှိလိုက်လဲအောင်စတော်လာမင်းကြီးနားထောင်ရောကို့အတွက်ဘာအကျိုးရှိလိုက်လဲနားထောင်ပါနော်နားထောင်ပါဒါပေမဲ့ကို့အတွက်ဘာရလဲအဲ့တော့အဲ့ဓာမျိုးတွေနားထောင်တယ်လို့ကို့ဘဝအတွက်အစိတ်မဖြစ်တဲ့ဟာအခုကအလုံးလိုက်ကြည့်နေတဲ့ဟာအစိတ်ဖြစ်တဲ့ဟာကို့အတွက်ကြိုးမရှိဘူး Facebook တွေကြည့်မဟုတ်တာတွေမဟုတ်တာတွေအားကြအားအကုန်လုံးဖြစ်ချင်ရတဲ့ဖြစ်ကို့ကိုယ်ကိုဘဝကိုပြောင်းလဲပေးမဲ့ဟာတွေကိုနားထောင်စေချင်တယ်ဒါလေးတစ်ခုမှတ်တာနော် Facebook သုံးတယ်အလကားသုံးလို့ရလားအဲ့ဘက်ကိဝယ်ထားရင်လည်းဘက်ကိဘူးပေးရတယ် Wi-Fi ရှိရင်လည်း Wi-Fi ပေးနေရတာပဲအဲ့တော့အဲ့အချိန်မှာကို့ဘဝအတွက်ပါရလေအခုဦးလေးကမင်းတို့ကိုသင်တန်းပေးမယ်ဆိုမနေ့တော့စဉ်းစားတဲ့အခါမှာမနေ့ကဦးလေးတရားနှစ်ပုတ်သုံးပုတ်နာရတယ်ငါဘာပြောမှလဲမပြောတာ၄၃လနှစ်ရှိပြီအတန်လည်းမရဘူးအခုဒါကျမလေးနည်းနည်းကောင်းတော့တော်တာပေါ့နော်အဲ့တော့ကလေးတွေကိုဘာပြောမလဲ Facebook ကလည်း like လွှင့်မယ်ဆိုနားထောင်နေလူတွေအတွက်လည်းအကျိုးရှိသေးချင်တာအဲ့တော့လိုင်းသုံးတယ်ဗီဒီယိုကြည့်တယ်အင်တာနက်သုံးတယ်ဆိုရင်အဲ့ထက်ကအကျိုးကြီးတယ်ဆရာကြီးလေရင်းသားစောချစ်တို့เนาะဆရာကြီးဦးအောင်သင်းတို့เนาะဗမောက္ခဆရာတော်ဘုရားကြီးဒေါက်တာနန္ဒမာလာတို့ဒီတရားတွေဆရာတော်ဘုရားကြီးဗမောက္ခဆရာတော်ဘုရားကြီးရဲ့တရားတွေဆိုဘာသာကြားတွေလည်းနားတယ်ဦးလေးနဲ့ခေါ်ရိုက်တဲ့ဘာသာကြားတယောက်ကပြောတယ်ကိုအောင်နဲ့ကျွန်တော်တခါလေးအုံနောက်စိတ်ချုပ်လာရင်များတယ်ဆရာတော်ကြီးတရားနားတယ်ဒါဘာလို့လို့ဟာဆရာတော်ကြီးကပုံကိုယ်စွဲမပါဘူးတဲ့အမှန်တရားတွေပြောတာတော့ဆရာတော်ကြီးကသူ့ကိုယ်ပိုင်တရားတွေဟောနေတယ်လားဖရာဟောတရားဟောတာလားအဖရာဟောတရားဟောတာသူတို့ကဖရာရဲ့တရားကိုမှီပြီးပြောသူတို့ကိုယ်ပိုင်ဘာမှမရှိဘူးဆရာတော်ကြီးတွေကသင်္မာန်မှတ်ချက်ပြီးတော့အဲ့ထက်မှပြန်ပြီးတော့ဆရာတော်ကြီးတွေကသူတို့ညံနဲ့ထပ်ပြီးတော့ရှင်းပြတာပေါ့အဲ့တော့ပြောကျင်တာကလိုင်းသုံးတယ်အင်တာနက်သုံးတယ်ဆိုရင်ဘယ်လိုသုံးမလဲကို့အတွက်ဦးလေးတို့ကအဲ့လိုသုံးတယ်အခုမင်းတို့ပြောမဲ့အတွက်ဦးလေးမှတ်သားထားတာလေးပါပါတယ်ဟုတ်ပြီအဲ့တော့ခုနစကားပြန်ပြောရင်တစ်တုံးကြီးကိုဘာလို့ရလဲမလိုအပ်တဲ့အဲ့တော့တစ်ပင်ကစောစောတုန်းကလာတုန်းကအဝိုင်းကြီးလား4,000ကြီးလားဝိုင်းကြီးပါရှင်အခုဘာဖြစ်သွားတော့4,000ပါရှင်အခုမင်းတို့ကငါတို့အဝိုင်းမင်းတို့အခုရောက်လာတာအဝိုင်းနေလား4,000နေလားဘယ်က4,000အမှတို့မင်းရလဲမင်းတို့လာတာတစ်ပင်လို့ဆိုရင်အဝိုင်းအခုတကဘာလို့ရမှာလဲဒီတော့ဆရာပေရအောင်မယ်ဒါတွေအခုသင်တန်းမှာဆရာတွေရတယောက်ပြီးတယောက်ပြောလိမ့်မယ်ခုနဦးလေးပြောသလိုပဲရည်တံဘူးပေါက်လေးလို့ခေါင်းချင်းချင်းလေးမထားနဲ့ဘာဦးလို့ဖွင့်တာဆရာဝန်ရောအဲ့လိုလုံရင်တက်လာနဲ့ငါ့မှာပို့နေတဲ့ဟာတွေအခု Facebook သုံးနေပြူနေရဆရာကြီးလေရင်းသားဆော့ချစ်တိတ်ကောင်းတယ်နားထောင်ကြည့်ဆရာကြီးဦးအောင်သင်တိတ်ကောင်းတယ်နားထောင်ကြည့်သူတို့တွေရဲ့အစွန်းထွက်လောက်ရှိတဲ့ဦးလေးရဲ့ဟာတွေနားထောင်ကြည့်လိုက်အမေဦးလေးတို့ကဘာဘူးလို့လူတွေသဘောကျကြတာလဲပြောရင်အောက်ခြေကနေတက်လာပြီးတော့ခနေ့အချိန်ထိသားသမီးတွေရောကိုယ်ကွန်နန်းတွေရောတပည့်တွေရောလက်တွဲပြီးတော့ငါဒီလိုနေတယ်ဥအောင်ရဲ့ဟာလာမူများဆိုတဲ့ဟာဝင်မှာဓာတ်ပုံပြာကန်းရှိတယ်နော်မင်းတို့ဆာမိုးဝဲပြည်ထဲမှာအပူပါရင်ပါလာမှာတေချာကြည့်တာရရင်လဲဆူရတဲ့လူတွေရှိမယ်ဆာမိုးပွဲမှာအမှန်နေတဲ့လူတွေဗမာစိတ်ဝင်စားတဲ့လူတွေလာစားတိုးဖို့နော်ယာရုတိုးဖို့နော်မင်းတို့နေရာရဖို့တွေရဒီသင်တန်းမှာလဲကြိုးစားမှုတွေမှာအများကြီးပါတယ်လွယ်လွယ်ကူကူလေးမလုံးနဲ့အဲ့တော့ဦးလေးတို့ရဲ့မူတွေဆရာသမားတွေရဲ့မူတွေကိုယူပြီးတော့မှကို့မူတွေထုတ်တယ်ကြိုးစားတယ်ဟုတ်ပြီ
ခုနစကားပြန်ပြောရင်ဆရာသမားတွေရဲ့စကားတွေလူကြီးတွေရဲ့စကားတွေနားထောင်အခုသင်တန်းပေးတယ်ဆိုတာမင်းတို့ရဲ့မကောင်းတဲ့မူတွေရှိလိမ့်မယ်ဦးလေးတို့လည်းမကောင်းတဲ့မူတွေရှိတယ်ဦးလေးလည်းအများနဲ့ပြောတယ်ဦးလေးမှာမကောင်းတဲ့အချက်ရှိတယ်ဘာလို့အင်မတန်ရစ်တယ်စကားတစ်ခါပြောပြီးထက်ထက်ပြောတယ်အခုမင်းတို့မြင်တယ်မဟုတ်လားဒီလိုက်မလွတ်ငယ်မှာဦးလေးအများကြီးမင်းညရတဲ့ဒီကုံချခိုင်းတာချမထားဘူးအခုမင်းငါလာမစီရတယ်ဟိုဘက်ကဟိုဘက်ဒူးစီရတယ်မိုက်တွေပြင်ရတယ်ဟာဘာလုပ်မလဲအခုလုံးပြန်ပြင်ရတယ်အဲ့တော့လူမှာကောင်းတဲ့အချက်ရှိတယ်မကောင်းတဲ့အချက်ရှိတယ်အဲ့ဒါတွေကဘာလို့ရမလဲပြောအဲ့တော့ဂိုင်းများဂိုင်းသားတွေဘူးတွေဒစ်တွေကလွှတ်စက်နဲ့ဆက်တယ်လို့ပဲအဲ့တုံးကြီးကိုလှီးတယ်လို့မင်းတို့လှီးတာဒီသင်တန်းပေးတာပဲအဲ့တော့သင်တန်းပေးတာဒီပထမဘုသူတွေပေးတာလေအောင်သမားတွေတွေပြီးတော့ဘုသူတွေလည်းဖြစ်မလဲကို့တွေဖြစ်မလဲအဲ့မင်းတို့ထွက်သွားတဲ့အခါမှာဒီမှာအခုဒီယိုရောက်လာတဲ့အခါမှာအခုနေရတာစင်စင်ရဲရဲလားချမ်းချမ်းသာသာလားဟာမင်းတို့ဘူးရိုင်းပြီးတွေပါဗျာအခန်းနဲ့ဘာနဲ့အေယာကွန်နဲ့ရင်နဲ့ရင်ငင်ချိုးရလားချိုးပါပါရှင်ဖျောင်းနိုင်ရောထွန်းရသေးလားချိုးပါပါအမလေးတန်တော်ဟုတ်အတန်တူဟုတ်အပါစားပြီးမှရေတကွန်နဲ့တစ်ပင်းနဲ့အကုန်လုံးသာသာရရဦးလေးတို့လောက်တာဒါတွေကဘသူနေတဲ့နေရာလဲယောဂီဆိုဘာအားထုတ်တာလဲချိုးပါပါရှင်အဲ့ဒါမင်းတို့လူအားတွေပဲမင်းတို့လူအားတွေနဲ့ဒီမှာဦးလေးတို့လှူတန်းနေတာဦးလေးရဲ့ဒါလောက်ကင်ထားတယ်ဒါအရင်တော့14လမ်းမှာဒီလူခမ်းမကြီးလှူတယ်အခု14လမ်းအဲ့မကောင်းလို့တဲ့အခုဦးလေးလှုပ်ထားတဲ့ဟာလိုက်လာပြီးတော့ဂလူမန်ကတခါဒီမှာလာပြီးတော့သူ့လူတွေသင်တန်းတင်နေတယ်ဆိုတော့အာနာသိမ့်သွားပြန်ရောဒီမှာလာကကောင်းပါတယ်လှုပ်ပါအခွင့်ပြုပါပေးလိုက်ပါเนาะအဲ့တော့တို့လူတွေလည်းဦးလေးတို့ပြောနေတာကနေ့သင်တန်းပေးတယ်ဆိုတာမင်းတို့ကိုမလုပ်တာတော့ပုံစံစပြီးတော့ပြောင်းတာဟုတ်ပြီအဲ့တော့ဒီလိုသင်တန်းပေးတဲ့အတွက်လူတွေဟာတဲ့ချက်ချင်းသင်တန်းပေးလို့မရဘူးမင်းတို့ဘာသင်တန်းပေးတဲ့ခါကျဟာတို့သင်တန်းပေးခံရတာကွာတို့ကောင်နေဆိုရင်မင်းတို့လူမသင်တန်းပေးခံရတယ်ထင်လားဟုတ်ပါဘူးတိရစ္ဆာန်นี่လေသင်တန်းပေးရပါရှင်မြင်ဘူးလားမြင်ပါဘူးဘာသင်တန်းမြင်ဘူးတော့ဟုတ်လားဟောနွားဟာမြင်ငါတော့နွားသင်တန်းလုပ်ပေါင်းဟာဘာပါဟောတဘိုးကြီးခိုင်းပြီးကျင့်ပြရတော့ဒါယွာမှာဟောယွာသင်တန်းတော့ရှုနွားတင်တဲ့တော့ဒုစီမာဒီကောင်နွားပါကွာဆိုရင်တဲကျူထန်းတဲ့ကောင်နွားလို့ခေါ်တာအဲ့ဒါတင်တဲ့တက်စရာလို့လားမဟုတ်ပါဘူးအော်တဲ့ကောင်တွေဖြစ်မှာပဲအဲ့တော့တလိษံနေတော့တင်တဲ့တရတယ်အဲ့ဒါမနေ့ကဆရာတော်ကြီးဒေါက်တာနန္ဒမလာရဲ့ဘာကျူဆရာတော်ဘုရားကြီးတရားနာတဲ့ခါမှာတင်တဲ့ပြီးတဲ့ခါမှာတဲ့အရာကုန်လေးတလုံးလောက်ဖွင့်ကွာနည်းနည်းလေးလေးပိတ်တယ်နောက်ကအဲ့တော့ဒီတလိษ္ဆန်ကြီးရဲ့ကိုသင်တန်းပေးမယ်ပေါ့ဒါပါတော့စင်ကိုသင်တန်းပေးမယ်ပေါ့ခြေတော့ဘာကိုသင်တန်းပေးတာများလဲဆိုစင်တွေကဘယင်တွေစီးတာကိုစီးတော့ဒီသင်တန်းပေးတဲ့အခါမှာစင်တကောင်ရဲ့အမှုအကျင့်စရိုက်ကိုတဲ့နှစ်ရက်စင်နဲ့စီးပြီးသွားလိုက်ရင်ဒီတလိษ္ဆန်ရဲ့အမှုအရာတခါတည်း 100% ပေါ်ပါတယ်တလိษ္ဆန်ဘယ်လောက်ဆိုပေါ်တယ်နှစ်ရက်သူ့ကိုစီးသွားလိုက်ခေါတုကောင်းမြန်သွားလိုက်မဘောခါချတတ်တယ်ဝတ်တတ်တယ်ဘာလို့အချင်းပေါ်အဲ့အဲ့လိုနှစ်ရက်သူ့ကိုပေါင်းကြည့်လိုက်ရင်တဲ့အတူတူနေကြည့်လိုက်ရင်အဲ့တလိษ္ဆန်ရဲ့အမှုချင်းအားလုံး 100% တည်သွားတယ်အဲ့သူ့အမှုချင်းတည်ပြီဆိုလို့ချင်းသူ့ကိုဘာပြုပြင်ရမယ်ဆိုတာသိမသွားဘူးလားသိပါပါရှင်တလိษ္ဆန်ကတိတ်လွယ်တယ်တဲ့သင်တန်းပေးလို့သင်တန်းပေးလို့ခက်တာတော့ဘယ်သူလဲသိပါပါရှင်ဒီခုံပေါ်မှာထိုင်နေတဲ့သင်တန်းသူတင်တန်းသားတွေပဲလူကလူရဲ့အမှုကျင့်ကိုသိဖို့ရအယံခက်ခဲတယ်တဲ့ဒါကြောင့်မလို့သင်ထင်းတဲ့သင်ထင်းတယောက်ကနေပြီးတော့ပေးတာပေါ့ပညာရှိကိုလူတွေကိုသင်တန်းပေးနိုင်တာမြတ်စွာဘုရားကိုအင်မတန်မှကြည်ညိုတယ်တဲ့ဘာလို့လဲဆိုတော့မြတ်စွာဘုရားကလူတွေကိုသွန်သင်ဆုံးမနိုင်တယ်ပေါ့နော်တလိษ္ဆန်နေရာတိတ်လွယ်တယ်တလိษ္ဆန်အကြောင်းကဘယ်လောက်ဆိုရင်နှစ်ရက်ဆိုသိတယ်လူဟာနှစ်ရက်နဲ့မသိနိုင်အဲ့ဒါကိုဘာကျိုးဆရာတော်ဘုရားကြီးခေါ်တဲ့တရားလေးကဦးလေးတော်မင်းရနာကြီးတော့ဟောဒါလေးတော့တို့လူတွေပြောဖို့အတွက်ကောင်းတယ်လူဟာလူရဲ့အကြောင်းကိုဘယ်လိုသိနိုင်လဲအခုမင်းတို့ကိုသင်တန်းပေးတယ်ဆိုတာဦးလေးတို့ကအတူတူလဲပေါင်းမကြည့်ရဘူးန
တော့လူအုပ်ထဲရောပြီးတော့ခဲပစ်လိုက်သလိုပဲခဲတစ်လုံးနဲ့ပစ်လိုက်တယ်ဆိုလို့ချင်းလူအကုန်လုံးမှန်မလားမှန်ပါဘူးရှင်ဘယ်နှယောက်ပဲမှန်မှာမှန်ပါဘူးကံမသိလို့ချော်ပြီးတော့ဘေးတစ်ယောက်လည်းမှန်ခြင်းမှန်ပါတယောက်နှစ်ယောက်ပေါ့နော်အဲ့တော့လူတွေကဘယ်လိုလုပ်လူအကြောင်းကိုသိနိုင်လဲဆိုရင်တဲ့မြတ်စွာဘုရားဝိသကအကြောင်းမကြီးရဲ့အကြောင်းပုပ္ပါယုံထင်ပါတယ်အဲ့အကြောင်းရဲ့မုတ်ဝမုတ်ဦးကြီးရဲ့ရှေ့မှာအဲ့အရေးကလေးမှာမြတ်စွာဘုရားထိုင်နေတယ်အဲ့ဒီအချိန်မှာကောသလရှင်ဘုရင်ရောက်လာကောသလရှင်ဘုရင်ရောက်လာတဲ့ခါကျတော့ကောသလရှင်ဘုရင်မြတ်စွာဘုရားကိုဖူးပြီးတော့အာလဘတာလဘပြောတာပေါ့နော်အဲ့ဒီအချိန်မှာမြတ်စွာဘုရားနဲ့ကောသလရှင်ဘုရင်ဘေးကနေပြီးတော့အဲ့အိန္ဒိယမှာတရားအားထုတ်တဲ့ပုဂ္ဂိုလ်တွေပေါ့ပထမရတိဝတ်တွေနဲ့မုတ်စိတ်တွေနဲ့တပွဲဖြတ်သွားတယ်။အဲနောက်တကဥပစာမိုးတဲ့တေကရုံးနေဖြတ်သွားတယ်။ငါကတ်ပြောတာတော့အတန်မထွက်ပြန်ဘူးနော်ဒီမှာတေကရုံးနေဖြတ်သွားတယ်။နောက်တကအမျိုးစုံပေါ့နော်အဲ့လိုအပွဲတွေဖြတ်ဖြတ်သွားတယ်။အဲ့တော့အဲ့လိုဖြတ်သွားတဲ့အချိန်မှာကောသလရှင်ဘုရင်ကြီးကလက်ဥချီပြီးတော့မြတ်စွာဘုရားရှိရနေပြီးတော့အဲ့ဒီပုံကိုယ်တွေကိုလှမ်းပြီးနှုတ်ဆက်တယ်တဲ့အရှင်ဘုရားတဲ့မြတ်စွာဘုရားကပြောတာအရှင်ဘုရားတဲ့ဒီပုံကိုယ်တွေကယဟန္တာပုံကိုယ်တွေဘုရားတဲ့ဆိုပြီးတော့အရှင်ဘုရားတို့တဲ့တပည့်တော်ကကောသလရှင်ဘုရင်ဘုရားရှင်ဘုရင်မှာဘုရားတဲ့အရှင်ဘုရားတို့ကိုတပည့်တော်ဥတိုက်ပါတယ်ဥညွတ်ပါတယ်ပေါ့အဲ့ဒါအဲ့တပွဲပြီးတပွဲဖြတ်သွားတာတွေကသူကမြတ်စွာဘုရားကိုလှည့်ပြီးတော့ရှောက်လိုက်အရှင်ဘုရားသူတို့ကယဟန္တာတွေဘုရားတရားကျင့်တဲ့ပုဂ္ဂိုလ်တွေဘုရားဘုရားကိုအဲ့လိုလမ်းပြောတယ်ပြောပြီးတော့ဟိုဘွဲတွေကိုလှမ်းနှုတ်ဆက်တယ်တပည့်တော်ကကောသလရှင်မင်းမှာဘုရားဆောဘုရားဘာမှမပြောဘူးတဲ့အဲ့ဒါအဲ့ဒီအဖွဲတွေအကုန်လုံးဖြတ်သွားဖြတ်သွားမုတ်စိတ်နဲ့ဖွဲတွေကသွားလိုက်အဲကိုလုံးဒီနဲ့ဖွဲတွေကသွားလိုက်ပုံစံမျိုးစုံတွေပေါ့နော်အိန္ဒိယအဖွဲတွေဖွဲတွေသွားကြတဲ့အခါကျပြီးလဲပြီးတော့မြတ်စွာဘုရားချက်တယ်တခါကြီးတဲ့အဲ့ဒီပုဂ္ဂိုလ်တွေကယဟန္တာတွေလို့ပြောရအောင်တခါကြီးယဟန္တာတွေလို့ဘယ်လိုလုပ်သိတယ်လဲတဲ့အကြတော့ကောသလရှင်ဘုရင်ရှင်နိုင်တော့အကြပါမြတ်စွာဘုရားဘယ်လိုပန်ပြန်ပြောလဲပြောရင်ယဟန္တာပုဂ္ဂိုလ်ဟုတ်တယ်မဟုတ်ဘူးဆိုတာတဲ့ဒါတော့ဆရာတော်ကြီးဘာကျုပ်ဆရာတော်ဘုရားကြီးဟောသလိုတော့ပြည့်စုံမှာမဟုတ်ဦးလေးလည်းမနေ့ကတခါပဲနာတော့ပြောကျင်တဲ့နေ့တွေကဒီပုဂ္ဂိုလ်တွေကယဟန္တာဟုတ်တယ်မဟုတ်ဘူးလို့သိရအောင်တဲ့အချက်အနည်းဆုံးနှစ်ချက်သုံးချက်နဲ့စံတမတာလေးသိမနိုင်ပဲတဲ့အဲ့တော့မင်းတို့တွေလူတယောက်ရဲ့အကြောင်းကိုသိကျင်နေဆိုလေအချက်ပဲနှစ်ချက်လေနှစ်ချက်သုံးချက်အဲ့ဒီဘုရားဟောတဲ့ကောသလရှင်ဘုရင်နဲ့မြတ်စွာဘုရားနဲ့ပြောတဲ့အဟိုဘာကြောင့်ဆရာတော်ဘုရားကြီးဟောတာလေးနားထောင်ကြည့်လိုက်တဲ့အခါကျတော့အော်တို့လူတွေကိုခုသင်တန်းပေးမယ်ဆိုရင်တိရစ္ဆာန်တကောင်ကိုသင်တန်းပေးမယ်ဆိုရင်ဘု து အကြောင်းဒီမှာသင်တန်းပေးလို့ရသူ့ရဲ့ဘာတွေသိရမှာအဒီအမူအကျင့်တွေကိုဖျောက်ရမှာလားမဖျောက်ရမှာလားဖျောက်ရမှာပါရှင်ကောင်းတာကိုဆက်လုပ်အောင်သင်မကောင်းတာဆိုရင်ရိုက်သင်ရင်ရိုက်ဓာန်ပေးသင်ရင်ပေးတော်ရရကြားတွေဖန်းဖန်ခြင်းဂျွန်းထိုးတာတို့မိကွင်းခုံတာတို့လှုပ်တတ်လားလှုပ်တတ်ပါရှင်အဲ့တော်ရရကြားနဲ့တလိ္ဆန်ဥယျာဉ်တွေကကြားဘာတန်ဖိုးရှိတော့တန်ဖိုးကွာပါပြီအဲ့ဒါဘာလှုပ်လိုက်လို့ကွာပါလဲမင်းတို့ရောတဏှာပြီးရင်ဈေးတက်မလားဈေးကျမလားကျပါပါရှင်။ဩကိုကောင်းစားလာစားပို့တောင်းတောင်းတော့မှထင်တယ်ငါတို့အမှုပတ်တော့မယ်။ဈေးတော့မတက်ပါနဲ့ဟိုကနေပါအောင်ခဏနေကြပါအောင်။စာမပွဲလေးတော့ဖြေပါအောင်။ဈေးတက်မလားဈေးကျမလား ကျပါပါရှင်။ဟာလျှော့ကိုမလျှော့ပုံမှန်မှာပဲလို့လုပ်ပါဟာ။နော်တန်ဖိုးပို့ပြီးတော့ရှိသွားတယ်။နော်တော်တဲ့ကကြောက်တဲ့ပွင့်ပြည်တံပရမများတို့ငမောက်ပရမများတို့ကြားဘူးလားအဲ့လိုဆိုအဲ့ပြည်တံပရမများတို့ငမောက်ပရမများတို့ကမြေကြီးတဲ့နေတုန်းကပြည်တံလားဘာဘူးလို့ပြည်တံပြီးတံပိုးပြောင်းသွားလဲမြေကြီးတဲ့ကဘသူကယင်တူးတာတော့ကြောက်တူးသမားတော့လှုပ်လိုက်တော့နော်ကြောက်တူးသမားကဒူးတယ်ကြောက်တူးသမားလက်ထဲမှာရှိတဲ့ကြောက်တဲ့ကြောင်းနဲ့အဲ့ဒီကြောက်တူးသမားက
ဟိုတထေးကြီးစီသွားရောင်းတာလားပွဲစားအရင်ရောင်းတာလားကျောက်တူးသမားလက်ထဲဈေးနဲ့ပွဲစားလက်ထဲဈေးအဲ့ကျောက်တပွင့်နဲ့တန်ဖိုးချင်းတူလားတူပါဦးရှင်အဲ့ဒီပွဲစားကနေဘုသူသွားရောင်းလဲတတိကြီးစီမရောက်သေးဘူးနည်းနည်းအလက်စားကုံတဲ့စီရောက်သွားပြီပွဲစားကနေပဲရောက်လဲကုံတဲ့အဲ့တော့ကျောက်တူးသမားကနေကုံတဲ့ကြဈေးတူသေးလားတူပါဦးရှင်အဲ့ဒီကုံတဲ့ရမှာတခါပြန်ပြီးတော့တတိလက်ထဲတတိချင်းတောင်မှကျောက်ကိုရိုးရိုးရောင်းတဲ့လူနဲ့သွေးရောင်းတဲ့လူနဲ့တူမလားဘသူကဈေးပူရမလဲ။သူတိုင်းလည်းရတယ်မတင်နဲ့ကြောက်ဝဲဝဲတိုက်ပြီးဖြတ်တိုင်းတောက်တိုင်းရှုံးလို့အိမ်တိုင်းပြုတ်တဲ့လူတွေလည်းအများကြီးပဲ။နော်။ကြောက်သမားကဘယ်တော့မှသူဖြတ်တိုင်းအောင်မထင်တာအဲ့တော့တသိန်းနဲ့ဝယ်ပြီးတော့တစ်ချက်ရတာရောမရှိဘူးလား။ရှိပါရဲ့ရှင်။တစ်ချက်ဝယ်ပြီးတသိန်းဖြစ်တာမဖြစ်ဘူးလား။ရှိပါရဲ့ရှင်။အဲ့လိုဆိုတစ်ချက်ဝယ်ပြီးတသိန်းဖြစ်တာနဲ့တသိန်းဝယ်ပြီးတစ်ချက်ဖြစ်တာဘယ်ဟာများ။တစ်ချက်ဝယ်ပြီးတစ်ချက်ဟမ်ရင်ခံလိုက်တာနဲ့အဖြေရချက်ချင်းပြောင်းသွားတယ်။မင်းတို့ဟာနေ။ရင်တို့မျက်လုံးပြူလိုက်ရင်အဖြေရပြောင်းသွားရော။ဒါတင်တဲ့2ရက်မို့လို့ပါ10ရက်ပြည့်သွားရင်ဒီလိုမဖြစ်တော့ပါဘူး။ဒါအခုကဂိုင်းတွေအဖျားတွေပွေးတွေအတုံးတွေအကာတွေဖဲနေရတာ။ဟုတ်လား။တစ်ချက်တသိန်းဖြစ်တာနဲ့တသိန်းတစ်ချက်ဖြစ်တာဘယ်ဟာများ။အေးဘောတကြွယ်တိုင်းတော့ဖြတ်နေလူတိုင်းကြောက်စိမ့်ဝယ်ဖြတ်ပြီးတနိုင်ငံလုံးချမ်းသာကုန်မှာပေါ့တို့ဗမာတွေရှိတယ်လေစီမီတို့တွေမတော့ကြဘူးလားဟဲ့ကင်ဆာဖြစ်တာတည်းကုမရအမလေးငါတို့မြင်အဲ့ဒါလေး၃ခွက်၃ခွက်တင်ကြည့်ဦးတော့ပျောက်တယ်တောက်တာကလူ1000လောက်တောက်တယ်လူ1000မှာလူ100ပျောက်ချင်းပျောက်မယ်အဲ့ဒါမဟုတ်လေသူကိုယ်ခံအားနဲ့ကတဘာဝဟိုကပျောက်ချင်းတန်းနေပြီအဲ့ဒီချိန်ကျမှအဲ့ဆင်းမီတို့ကောက်တော့လိုက်တော့အဲ့ဒါပြောက်တယ်လို့ဖြစ်ရောအဲ့ဆင်းမီတို့တောက်တဲ့လို့တည်တဲ့9999ယောက်ကလူမသိလိုက်ဘူးတို့ကြားဘူးတယ်မဟုတ်လားအရင်ကစူလာနှစ်ဖာတွေတောက်ပြီးတနိုင်ငံလုံးတည်လိုက်ကြတာအဲ့ဒီလိုပဲဗမာစည်းတွေကရမ်းရမ်းတောက်ပြောက်တဲ့လူ3ယောက်လောက်ကနာမည်ပေါ်တယ်ဟိုတည်တဲ့လူ90ကျော်လောက်ကအခုလည်းအဲ့လိုပဲကြောက်စိမ့်ဖြတ်လို့တယောက်အောင်သွားတော့နာမည်ထွက်တယ်နေတိုင်းအဲ့မဲ့တသိန်းနဲ့ဝယ်ပြီးရှုံနေတဲ့ကောင်ကြီးနာမည်ဘောဒါဆိုဒါစကားအပြင်ရောက်သွားတာအဲ့တော့ကောသလရှင်မြင်းကြီးနဲ့မြတ်စွာဘုရားအဲ့လိုပြောတဲ့အချိန်မှာမြတ်စွာဘုရားတခါကြီးတဲ့ဒီပုဂ္ဂိုလ်တွေကိုယဟန္တာတွေပါလို့မင်းကြီးရောက်တော့မြတ်စွာဘုရားဘလို့မိတ်လဲပြောတခါကတဲ့အချက်ပဲနဲ့ချက်နဲ့ဆေးရမယ်သုံးချက်နဲ့ဆရာဒီပုဂ္ဂိုလ်ရရဟန္တာဟုတ်လားမဟုတ်လားသူတော်ကောင်းဟုတ်လားမဟုတ်လားအချက်သုံးချက်နဲ့ဆေးရမှာတယ်နံပါတ်1တဲ့လူအကြောင်းပြန်ပြောပြန်ပြောလူအကြောင်းပေါင်းတယ်ဆိုတာဘယ်လိုပေါင်းမှာတ냐အိမ်နဲ့ရလားတပတ်ရလားတလရလားအနည်းဆုံးလချီပြီးတော့နှစ်ချီပြီးပေါင်းမှာလူတွေကသိမ့်မာယာများတယ်တဲ့ပြုတ်ဝက်တယ်စံကြေဖုံးထားတယ်ဥအောင်ခဏခဏပြောတယ်အာလူကြီးပွဲဒီမှာတွင်အာဥအောင်မင်္ဂလာပါခင်ဗျာအာမြို့တော်ကြီးမင်္ဂလာပါဟာဒီကောင်သိရင်ကြီးတာပဲဘသူဖြစ်ဖြစ်ဟာစားပါခင်ဗျာတောက်ပါခင်ဗျာအရန်ထင်ကြီးတည့်ရကြတော့အဲ့ကောင်နဲ့ခေါက်ကွင်းခေါ်ပြီးခေါက်အတူတူရိုက်ပါများတော့တော်တော်လေးကြာရောနှစ်6လလောက်လည်းနေရောဒီကောင်ဇီရိုက်တရားကယ်ရီလက်သီးနဲ့ထိုးလို့ထိုးအာဒီကောက်ဖာအချင်းချင်းသူ့ရဲ့နှိမ့်နဲ့ဆင်းရဲတဲ့လူဆိုရင်ကောက်တန်နဲ့ရိုက်မယ်ကျင်းလို့ကျင်းဟာကားပေါ်ရောက်သွားတာနဲ့ကားသမားတွေ့တာနဲ့ဆဲမင်းအရာကုန်ဖွင့်မထားဘူးလားဟုတ်ဖို့စဉ်းစားကြည့်တယ်။အော်လူတယောက်ရဲ့ကိုပိုင်စရိုက်ဆိုတာသူ့ရဲ့ဝန်နဲ့သူ့ရဲ့တပည့်တွေပေါ်မှာသူဘလို့ဆက်ဆံလဲ။အကနေ့မနေ့ဆိုလဲဥအောင်တို့ဓာတ်ဒီအစင်မပြေတဲ့ခါရောက်လာတာဟာကိုဇော်ဝင်းစုဖို့ကောင်းဘူးသူစုဒါသူ့ origin နဲ့ဇရိုက်တွေပေါ်တာပဲ။အလူရှိမှာတော့အောင်သမารီဥအောင်ရဘလူပါဖြစ်တယ်လူဟာအမြဲတမ်းသူ့တပည့်တွေနဲ့သူနိုင်တဲ့လူနဲ့တွေ့ရင်ဒါသူ့ original character ပဲမင်းတို့လည်းဒီထဲမှာဟာကုလူဟာမင်္ဂလာပါရှင်ဥလေးမင်္ဂလာပါရှင်မင်းတို့အိမ်ကြောက်လို့ကြောင်လေးခွေးလေးရစားဖုံခွန်းဆိုလိမ့်ကန်တာပဲစနိုင်တာကြောင်ဟာစနိုင်တာပဲဘာမှလုံးမရပြီမယ်ဘယ်မှလုံးမရဆိုချွတ်ထားတဲ့ဖက်နဲ့ပြီမယ်ဖုံဆိုတပည့်ချွတ်ပြီးတော့တပည့်ကိုတော့ဟူးဆိုဟိုဘက်လွန့်ပြေးတာပဲမလုပ်ဘူးဘူးလားမလုပ်ပါဘူးအဲ့ဒါသူ့ရဲ့ character ဟာသာပေါ်လာပဲ။နော်။
ဒါအမှန်တိုင်းလေကိုကိုကိုလည်းပြောရမှာအဲ့တော့လူတယောက်ရဲ့သူ့ရဲ့ကာရိုက်တာဟာသူ့ရဲ့နေကြတဲ့သူ့ရဲ့တပည့်ဒီပေါ်မှာအခုဦးလေးတို့နဲ့နေတယ်ကားဆရာကိုနေအောင်တို့မင်းတို့မေးကြည့်ပါနော်ဟုတ်ရောက်တာနဲ့ကိုနေအောင်စားပြီးပြီလားစူစရာရှိလဲစူတယ်ဘသူ့ပေါ်မလို့တန်မိုးထားတယ်အမဒီကိုကောင်းဆန်တို့ဆိုဦးလူတို့ဘယ်တော့မှကောင်းဆန်လို့မဟုတ်ဘူးဘာလို့ကိုကောင်းဆန်ကဟိုးတကယ်ဟိုတာမန်ဝန်ထမ်းလေးကနေပြီးတော့ဒါသူဟိုပေါ့အိရှာမန်နေဂျာဖြစ်လာအောင်အများကြီးသူစူးစမ်းပြီးတော့မှသူတက်လာတာအဲ့တော့ကိုညီလေးတွေတူသားတွေဖြစ်တဲ့အခါကျကိုလူဝန်တို့ကစားဟေးကောင်းဆန်ကောင်းဆန်ကိုကောင်းဆန်မခေါ်ပါဘူးကိုကောင်းဆန်ခေါ်ရမယ်အဲသူ့လုပ်ငန်းပေါ်မှာသူ့တန်ဖိုးထားရမယ်အထားဆိုနော်အဲ့တော့သားတို့သမီးတို့ဝန်ထမ်းတွေကိုလည်းဦးလူတို့ပြောချင်တာနော်အားလုံးနားထောင်နေတဲ့ပုဂ္ဂိုလ်တွေလည်းပြောချင်တာကိုယ့်ရဲ့ဇယိုက်အမှန်ကဘသူမဆိုလူချင်းပေါင်းကြည့်မှာလူအကြောင်းပေါင်းကြည့်မှာအဲ့တော့ပေါင်းကြည့်မှသိတဲ့အခါမှာကိုယ့်ရဲ့ဇယအမှန်ပေါ်မှာပဲဟုတ်ပြီနော်ဒါဆိုခုနကဦးနာပြပြောပြီနော်ဒီတထေးတယောက်ကသူ့ဒရိုက်ဘာကိုအမြဲတမ်းဆဲနေမယ်ဟာလာပြောနေမယ်သူ့ရဲ့နှုတ်ချမ်းအာချမ်းတွေနားထောင်ကြည့်လိုက်အဲ့ဒါသူ့ original ကာရိုက်တာပဲဟိုရှေ့မှာဖယားမောင်မောင်ဘာဘာအများရှိမှာဂုံတီရရှိလူကျင်တွေအဲ့ဒါသူအတုဟန်ဆောင်တာလားအဲ့လိုဆိုရင်လူတွေရဲ့ဇယဟာအမှန်တိုင်းသိဖို့အမှန်တိုင်းသိဖို့လွယ်လားလွယ်ပါဦးရှင်တိရိစ္ဆာန်တွေကကြတော့နှစ်ရက်နှစ်ယူစနာလောက်သွားကြည်လိုက်ရင်သူ့ရဟာဘာမှကိုဟန်မဆောင်တာတဲ့တလိษံကဒါဆရာတော်ကြီးတရားထဲမှာပါလာတာလေးပါအဲ့တော့လူရဲ့အကြောင်းကိုလေတဲ့မြတ်စွာဘုရားမင်းကွာတဲ့သူတို့ကိုတဲ့ရှင်မင်းကြီးတဲ့အဲ့ဒီပပုဂ္ဂိုလ်တွေရဟန္တာဟုတ်တယ်မဟုတ်ဆိုတာသူတို့နဲ့အတူတူနေကြည့်နံပါတ်1နေကြည့်ရမယ်တဲ့နော်အချိန်ပေးရမယ်နောက်တခါသူတို့ကိုလေအကဲခတ်ရအောင်မယ်ဘာလို့ရအောင်မယ်ချိုးကအတူတူနေတာလေအကဲမခတ်ရင်သိမလားသိပါဦးရှင်အကဲခတ်ပြီးရင်လေတဲ့ပညာလဲရှိအောင်ပါတဲ့ဘာရှိမှပညာလဲရှိအောင်ပါအဲ့တော့လူတယောက်ရဲ့အကြောင်းကိုသိဖို့သူနံပါတ်1ကအချိန်ပေးရမယ်နောက်တစ်ခုပါလဲအကဲလဲခတ်ရမယ်သူ့ဘောမှာလဲပညာနဲ့သုံးသက်ဆုံးဖြတ်နိုင်တဲ့စွမ်းအားရှိရမယ်အဲ့ဒီအချက်၃ချက်နဲ့မင်းကြီးသူတို့ကိုဆုံးဖြတ်လို့ရှင်သူတို့ယဟန္တာဟုတ်တယ်မဟုတ်ဘူးသူတော်စင်နေဟုတ်တယ်မဟုတ်ဘူးဆိုတာမင်းကြီးသိလိမ့်မယ်ဆိုတော့အဲကျမှခုနမြတ်စွာဘုရားကိုရှောက်ထားတဲ့ကောသလရှင်မင်းကခေါင်းငိုက်ဆိုင်ကြပြီတော့ရှင်မင်းကြီးတပည့်တော်တောင်းပန်ပါတယ်ဘုရားတပည့်တော်မှားပါတယ်မြတ်စွာဘုရားကသူ့ဘေးကဖြတ်သွားတဲ့ဟာတွေအဲ့ခေတ်ကကိုလုံးဒီတို့မိုးစေ့ကျင်ဆွဲတွေနဲ့တို့ဟာအထုပ်ပိုးတွေနဲ့တို့သွားနေတဲ့ဟာတွေတစ်ဖွဲ့ပြီးတစ်ဖွဲ့သွားနာတွေကိုယဟန္တာမဟုတ်ဘူးဟုတ်တယ်ဆိုတာမြတ်စွာဘုရားကသူရဲ့ပညာတော်တကူတော်နဲ့မသိဘူးလားသိပါရဲ့ရှင်သိပြီမှမြတ်စွာဘုရားကရှင်မင်းကိုသွားပြီးတော့ဟဲ့ရောမဟုတ်ဘူးအဲ့ဒါယန္နာမဟုတ်ဘူးမင်းကလိန်တာလို့ပြောလားပြောပါရဲ့အချက်ဘယ်နှချက်နဲ့ပြောလဲဟုတ်တယ်နံပါတ်1ကဘာလဲအချိန်ပေးရပညာရှိရအဲ့ကြမှာကောသလရှင်မင်းကရှေ့ခုဥချပြီးတော့မှန်လားပါရှင်မင်းကြီးတဲ့တပည့်တော်မှားသွားပါတယ်တဲ့အဲ့ဒီအဖွဲတွေကတပည့်တော်ရဲ့တပွဲတွေထောက်လန်းရေးလွတ်ထားတဲ့တပည့်တော်ရဲ့တပည့်တွေပါတဲ့သူတို့ကိုမိုးစိတ်ကျင်သွဲတွေနဲ့ထားတယ်ထောက်လန်းခိုင်းတယ်ဟလာကိုတုံးလုံးနဲ့အဲ့ဒီခုနကဗာလဲဂျိန်ဖုံကြီးတွေလိုလိုခိုင်းထားတယ်အဲ့လိုအုပ်စုတွေအုပ်စုတွေဟာတဲ့ပြန်သွားကြပြီးတော့နေ့လေကျရင်တပည့်တော်စီမှာလာပြီးတော့တန်းရေးပြည်ကြီးတွေလာပြီးတော့ရှောက်တင်ကြမယ့်အဖွဲတွေပါတဲ့တပည့်တော်အရှင်ဘုရားကိုဒါလွဲမှားပြီးတော့လိန်ညာပြီးရှောက်ထားမိတာပါတဲ့အဲ့တော့မြတ်စွာဘုရားအဲ့ဒါလေးကိုဟောလိုက်တဲ့အခါမှာဘသူကဝန်လိန်နဲ့ဘသူကဝန်ခံရလဲကောသလရှင်ဘုရင်ကတပည့်တော်လိန်ပြောမိတာပါဗျာတဲ့အဲ့ဒါတပည့်တော်ရဲ့ထောက်လန်းရေးအဖွဲ့တွေတပည့်တော်လွှတ်ထားပါဒါဟုတ်အရှိတုံးကလည်းရှိတယ်မို့လားအယူဟန်ဆောင်တာတို့ဟာလာအမိုက်ကောက်တဲ့ဒါပေမဲ့သူတို့အကုန်လုံးပတ်ဝန်းကျင်ကအခြေအနေတွေအကုန်လုံးအမှန်တိုင်းသိမသွားဘူးလားအဲ့အဲ့ဒါမို့လို့လူတယောက်ကအမိုက်ကောက်နေလို့ယူနေတယ်လို့ပုံစံနဲ့နေလေအမိုက်ကောက်တယ်ယူတယ်လို့ပြောလို့မရဘူးသူ့အကြောင်းကိုအမှန်သိဖို့မလွယ်ဘူးအဲဒါဆိုရင်လူတယောက်ကိုဘယ်လိုအကဲခတ်မယ်ဆိုတဲ့ဟာဦးလေးတို့ပြောလို့သိသွားပြီเนาะဒါကြောင့်မို့မင်းတို့တွေကိုလည်းခဏသင်တန်းပေးမယ်ဆိုတာတို့ဟာတလားလဲအတူတူနေလို့ရလားမရဘူးအဲလူတယောက်ရဲ့အကြောင်းကိုအကဲခတ်ဖို့ဆိုတာနှစ်အကြာကြီးအချိန်ကြီးပြီးပြီးတော့မှအကဲခတ်လို့ရမှာဒါကြောင့်မို့လို့ခဏတို့အောင်သမားလေးမှာသင်တန်းတက်ကြမယ်တို့ဝန်ထမ်းနေเนาะဦးလေးတို့ကဘာအဓိကအထားပြောချင်တာလဲပြောရင်ခဏဒီသင်တန်းတက်တယ်သင်တန်းမှာเนาะကို့ဘဝအတွက်အောင်သမารိအတွက်မတက်ပါနဲ့
နော်အောင်သမားရီအတွက်ကခွဲချွဲကူရေပါပါလူတရ30မှာနောက်တစ်ဖွဲ့လည်းလာအောင်မယ်လူတစ်ဖွဲ့ပေးအောင်မယ်ပြောတယ်ဒါကလုပ်ငန်းတွေများတော့သင်တန်းမပေးရသေးဘူးဒါပေမဲ့အခုသားတို့သမီးတို့ဒီဝန်ထဲကိုရောက်တယ်ဒီခြံကြီးထဲမှာကြီးလိုက်သဘင်ခုံးထောင်းတဲ့လူတွေ့လားဝန်ထဲနေထဲမှာဆေးလိပ်လက်ကြားညှက်တဲ့လူတွေ့လားအဲ့ဒါဦးလေးရဲ့တိဆောက်တာတည်းဟာပဲဒါပေမဲ့မင်းတို့လူတွေကိုသင်တန်းမပေးရသေးတဲ့အခါကျခုနပြောသလိုပဲလူနှုတ်ဆက်တာအစနော်လူတစ်ယောက်နဲ့တစ်ယောက်နဲ့တွေ့တဲ့နှုတ်ဆက်တဲ့အခါမှာလူကြီးတွေနဲ့တွေ့တဲ့အခါမှာဒါလေးတော့မှတ်ထားလိုက်နော်နီးဝေးရှင်းနောက်မြင့်အောင်လေးညာဒါလေးမှတ်ထားနီးဝေးရှင်းနောက်မြင့်အောင်လေးညာရှင်းနာရ9နာရီနော်ကိုအောင်ဆန်း9နာရီပြီးရမှာမဟုတ်လားဟုတ်ပါပြီနီးနီးလေးမှလည်းနှုတ်မဆက်ပါနဲ့တဲ့ရပြီနော်နီးလူကြီးကိုနှုတ်ဆက်တဲ့ခါမှာဘယ်လိုနှုတ်မဆက်လဲကပ်ပြီးတော့ပါနန်းတော့မှလူလူကိုပါဇက်ကအာဘိုးဆောင်နန်းနဲ့ရပြီနဲ့မကပ်ဘူးတဲ့နီးနီးလေးလည်းကပ်ပြီးတော့နှုတ်မဆက်နဲ့တဲ့ဝေးဝေးကြီးကဟိုးအပေါက်ကလည်းဟာဦးလေးမင်္ဂလာပါသွားမလုံးနဲ့မျက်စိတကန်းလက်တကန်းပေါ့ဒီလောက်ကနေပြီးတော့မင်္ဂလာပါရှင်မင်္ဂလာပါခမရနော်အဲ့တော့လူကြီးတွေနဲ့ဆက်ဆံတဲ့အခါကိုယ်တည်းဂုံမြင့်တဲ့ပုဂ္ဂိုလ်တွေနဲ့ဆက်ဆံတဲ့အခါမှာဗာလေနီးနီးလဲနှုတ်ဆက်ရဘူးဝေးကြီးရလဲနှုတ်နီးဝေးရှင်းနောက်တယ်ရှင်းမျက်နှာသာတဲ့တဲ့ကြီးလဲတဲ့တဲ့ကြီးလဲမနေနဲ့တဲ့နော်ရှင်းတဲ့တဲ့ကြီးရလဲနီးဝေးရှင်းနောက်ကျောကနေဦးလေးမင်္ဂလာပါသူကျောဘက်ကလည်းသွားပြီးတော့နှုတ်မဆက်နဲ့တဲ့အူလေးအောက်ကဖြတ်သွားတယ်ဝန်ထမ်းကအပေါ်ကနေပြီးတော့နေတယ်ဝန်ထမ်းတွေကအူလေးမင်္ဂလာပါဆိုအဲ့ဒါမျိုးမလို့အောက်ဆင်းလာပြေးလာပြတော့မှသူနဲ့တရန်နဲ့ရှိတဲ့နေရာပြတော့မင်္ဂလာပါနှုတ်ဆက်ရတခါအူလေးကအပေါ်ထမ်းမှနေတယ်အောက်ကကိုကမြေဆိုင်ခန်းထဲကနေပြီးတော့အူလေးမင်္ဂလာပါမလို့ရဘူးအောက်ကနေအပေါ်ကိုပြေးတက်လာမယ်နီးဟာမြင်းအောင်ဆိုလေးညာဆိုလေးကဒီဘက်ကတိုက်နေတယ်ကိုကတနေကုန်လှုပ်လှုပ်ထားတဲ့ဂျိုင်းဘက်ဆိုကနန်းနေတယ်ကိုနန်းတက်ကမကောင်းဘူးတော့ကိုကလေတင်ဘက်ကနေပြီးတော့နှုတ်မဆက်ရဘူးဒါတောင်ဘက်ကသူနွေရသီတော့တောင်လေးမလာဘူးလားအဲတောင်လေးလာဆိုလေဘက်ကနေပြီးတော့တိုက်တဲ့ဟာမျိုးပေါ့မဟုတ်ဆိုလို့ဒါအေယာကွန်လွတ်ထားရဆိုအဲအေယာကွန်ရှိနေတဲ့လေဘက်ကနေဆိုလို့ချင်းဒီဘက်ကလူကြီးကဒီဘက်ကနေတယ်အဖုံကြီးဆရာတော်ဆရာသမားကနေတယ်ကိုကအဲအေယာကွန်လေတဲ့လေဘောက်ကကိုရဲ့အနတ်တဲ့အဲလေထဲပါသွားပြီးတော့ဒီကိုရဲ့ကြီးတဲ့လူကိုမယုံမသိဖြစ်မှဆိုလို့လေးညာဆိုတာလေးလာနေတဲ့ဘက်ကလည်းနှုတ်မဆက်ရဘူးเนาะဒါလေးကနေ့ဒါလူကြီးတွေနဲ့ဆက်ဆံမှုဆက်ဆံပြီးစကားပြောနေတဲ့တိအောင်ဦးလေးတို့ကသင်ပေးတာဖြစ်ပါလေဟုတ်ပြီအဲ့တော့ကနေ့15မိနစ်လောက်ဂျန်နေအဲ့တော့ဦးလေးကကနေ့ဘာလေးပြောသွားလဲအဓိကနောက်ရက်မှာတို့ဝန်ထမ်းတွေကိုအဓိကကြားတဲ့အချက်လေးတွေဆက်ပြီးပြောသွားမှာဖြစ်တယ်ခဏပြောတဲ့အထက်ကအဓိကပြန်ပြီးချုပ်ရင်လူတစ်ယောက်ကိုဘာကြောင့်သင်တန်းပေးရတာလဲသင်တန်းတွေပေးတဲ့ပုဂ္ဂိုလ်တစ်ယောက်ကသင်တန်းပေးပြီးတာနဲ့သင်တန်းပေးမပြီးတာဒီတူမလားမတူဘူးလားဘာနဲ့ဥပမာပြတစ်တုံးတဲ့ဥမာပြကြောင်းတဲ့ဥမာပြခုနပြည်တန်ပရမညာကြီးဆိုတာလေဒီတိုင်းနေရင်တော်ရရထွက်လာတဲ့ဒီကြောက်တုံးမဲမဲလုံးလုံးကြီးကဒီတိုင်းထုတ်သလားသွေးပြတော့မှအယောင်တွေထွက်လာပြတော့အဲ့တော့ကြောက်တုံးတုံးဟာလေသူ့ရဲ့အယောင်ထွက်တန်မိုးတက်လာဖို့အတွက်ကြောက်တုံးကိုဘာလောက်ခံရလဲအသွေးခံမသွေးဘဲနဲ့သူအယောင်တက်မလားအဲမင်းတို့သင်တန်းပေးတဲ့ဆိုတာမင်းတို့ဘာလောက်တာတော့သွေးတာသွေးတဲ့အတွက်အသွေးခံရတဲ့ကြောက်တုံးကတော့တဖြည်းဖြည်းဘာဖြစ်သွားမှာလဲပါပါသွားမှာပေါ့ကြောက်တရတော့အယောင်တက်မသွားဘူးလားအဲဦးလေးတော့လည်းအခုဒါအပင်ပန်းခံပြီးတော့ဟိုအမောခံပြီးတော့ကိုကိုကိုအသွေးခံပြီးပြောတာပါဘယ်ဟောပြောပွဲဒီမှာလိုက်မပြောဒါပေမဲ့ဝန်ထမ်းလေးတွေကိုပြောတဲ့စကားတွေကကိုစကားနားထောင်နေတဲ့သူတွေဟလာကြားသွားတဲ့လူတွေအတွက်တန်ဖိုးရှိတယ်ကြာအဲ့တော့ဟုတ်ပြီလူဟာခုနကိုလူဟန်ပြောတယ်တခါတပည့်ခံပြီးရင်ဒါတော့ဟိုပြောနိုင်တဲ့ပုဂ္ဂိုလ်ကတိတ်ကောင်းရင်တော့တခါခံနဲ့ဟုတ်တာပေါ့ဒါပေမဲ့ဖြည့်ပြောချင်တာဦးလေးတို့ကအကျဉ်းချင်းတပည့်ခံပါဦးလေးတို့အများနဲ့တပည့်ခံနေတော့မယ်မင်းတို့ကိုပြောဖို့အတွက်မနေတော့ကအခု
Ama kau siapa pihak itu yang ne uang bahkan ni dale, tapi kan, luah mienan tinan te ni ame. Minum buah mari, on mari di tinan li te luke sama pibu no. Aku ulur le rosulu ni le te ya sekarang lazin le udah le. Siapa pihak ni ye te ya, yogi di mar alat udah badet dale. Tinan te ni dah, buah mari tinan te lu mabibu. Aku siapa ini le, hobi on ni le surat, dulu ya ku banyak lah, masa pihak ini ya lah. Alor siapa ini le badet ni ya. Tiada itu sabdan sahaja. Aku tu siaro ini, ala pemuka siaro piah itu kuyar ada buat, ala di pihunda buat di buat di sura luar mabu tu yang awak je ada. Jazwa piah ya sabi. Kalau kau yang liri, pengin liri tu, di luar mana lu kong ni sama jaja ayah kong mabau, di luar jangan lu rumah kong tau bro. Aku aju siaro piah itu tak kaya ada, malay kaya lu rumah zinjar ada temen. Tapi dili di sari tinggal ni sama luria, kau kau sikit jalan ni. Kalau menurut dulu ni, mana tinju ni ame, dua mana tinju ni ame, tadi tinju ame. Nasib bayar ni menurut tinju ame lebih orang. Aku nasib ah luye bahaya, nasib ah bahal, di rame. Atau tema jauh lah, macam jauh lah. Membiar luri tema ame, tema jauh lah, macam jauh lah. Elu se menurut tema jauh ini. Abuji, meji, neji, tema jauh ini, tema macam jauh dale, nasi apa yang lede gay, yang dah bah, pungat jauh gay show, cium piala le, luri ya, tema jauh di le luri juga, tuh itu tena piala le, ah pungat me elu me piala le, jauh di le pungu si di lu, macam apa ni, macam mui di yari luri si di le, ah si lula piala le. Aku melu di mata yari, atau nujar esora, luri, ini mabian mana, ni ni zaman sahu, ti lah yure, dia go gojeng, ngajeng dia na, lijeng dia atau apa, ana bateri nanti dah, ti ni din, ti na, bateri na, eh, loka jima luwa, ti nanti kat ti nane ma, ti ni din, ti nanga, eh, ye jitu me, dolai dah, jauh jari dia di dia objor dah, no, ro. Loga jima luri hati neng amira teniam apa, menu luri uli luri teniam apa. Kalau menu aku tema macam de ati mu siwi lah. Luri hati ram macam ula. Telisan liri yo. Adam piau tu abino. Telisan ni le tema. Caw dah boh telisan itu hoji di meran ji ni alah. Luri le ji ni alah. Adam matu buat maca piau le adam matu. Aro, mino tenan dia, bawa dua tenan dia dulu, ni tenan eh, ni tenan. Ulero aku siwa ini melu dia dua, ni tenan. Kurang le caw sejauh ini, channel luri le, lah tenan yang mianan luri. Aro tima, puna ulero luka ini dah le, ala, mino biar aku kama biar luri le. Aro ada air lupa ni, aku kongsan tu aji, aro bapian le, mesti kena aku dah muru no, no. Aro, kini liru pionai ni mian pion biri sura, tenan lalu biri sura, ten biri siari aro, alu lalu ten bilai mahve. Tapi me awaj je jauhin uji ne kana, di tenan boma ayun say, huria tha, mata, kena pion biri mino tenan tapi balu amaru, mama, mabi balu amaru. Lain nabi balu amaru atau cha, bawa dek atau cha, no. Uliru kau yang jauh ni bawa di sini jauh lara. Betul amat ini nabi ramu. Dalam uliru balu le sahat eh. Uliru biar sahat Saudi biar no Saudi pak. Uliru ye muri lagi. Di bulu ini bawa lu di sini jauh dale. Di sini di, aku menurut kuluhanu uang yang ni itu. Dari uang yang lesen ni be. Di dia wana ni kono ada uang yang lesen ni be. Ramai orang ni di tengah ni dia lah, kau bawa tu, emdama, tambo si de, tu dia, tambo ti ma, tambo mesti ye, kau nak biar beram jauh, caw duduk mah tambo ti lah, tu izin si dalam bayar tu, yang mana bo, kau ni saya jiru biar asir malah, tu dah ura caw dong dong tu abra jangkai ni, si
Tiada itu doa yang orang zidam mabir. Nauzon jauh, ayat itu biar biar zidam mayangan yang biang jula. Nauzon niat doa yang zidam bobo telar. Nauzon jauh itu biar benia yang kain le. Nada orang dah out. Ayat jauh dong lah. Pisi itu thabaro. Siham pisi niat doa yang kain le kaja. Ayat pisi ya. Tola thabaro. Jatuh cibitan ayat pisi pisa. Tiglele ya DPC usle babi yang naro amuse me. Nauzon. Kebah amu ini wene dan bocil ayat pisi. Ciri ni ya, tu ni ya, ni tu ni ya, doa yang no tempoh masih ula. No, di dalam juga no, orang tu guna ni, no, cuci apa? Di dina kalau ada shalom mah, kubu ada, atau untai dah, cuma si, tu mian tu yo malu ne, mada dah, no, kene uli tu pio biara, dina baby dah ni, mah baby dah, tu, telisah ni u balu ada luele. Turu jangan hanya suci dia bahasa tu kahre bido. Aitu leisan doma, tenan te bide, leisan ni dore ya leisan ayai ni tula. Ni jiran ni dia caw ayai ni tui bido, tamuji la dia caw ni tula. Aitu leisan ni di caw ayai ni tapa wabi si dia tau, tenan te dulu, tui ya dulu, menurut dulu le, tenan te bi tui ya le lodi, loya beli me. Di hari ku uliru di, alaga, yara mabu. Tilu kamera jadi, tilu mic dia. Kau minum guna dia dong saya tu. Naga Asia guna saya awal ni, thamai cerai lu ni. Lu dong saya laga minum dulu, naga jambi ni ada. Kau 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 tambah tak no? Kalau minum dulu, kau thamai guna cerai ala. Yang ni ala. Mula tua lara ni alu sendiri no. Kau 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 smart. Asyik hari ni amuzung labi ma. Dah uliru apa jenya dah na be. Minum dulu, alu tua ba. Tuaca mahal, tenis di sini tuaca mahal. Tapi uliru biar rezagari, dia sehari biar rezagari. Kau buat apa? Bahasa apa sih? Orang itu tungchan naik apa sih? Kini uliru le labiobi ni rezwa, minum dulu tu labiobi dah. Kini ulia tu biar hari paman bahadeu. No, kini soin balai, niwe, si na, ni a, ni. Pajau tena biar ale. Minu itu tu, tenan biar dulu. Tempoh sih tuan mempiang tuan. Tenan u belum pungsan ni temale. Nyanau pun, nyamiasi pun. Nyan ni aku beri le, no. Nyamiasi ni nyanau beri le. Mugo siapa biar dia hore, no. Nyamiasi dulu, minu sari mbak pemem dulu. Nyamiasi, nyamiasi mami mana sari lu yala. Tapi saya mbak beri je ni nyamiasi la, jiwu nyamiasi la. Pior apa pior ni dia naatau ni di pangkuan ni dia muda ni gong jua cak di pangkuan kah jebi tu apa ni di pangkuan ni masih malah siang jam malah, ah menurut jauh ini ulu pun macam tu di pangkuan ni dia ni siang jam tu malah, di jadi beli ni lu ber wah ni jintan yang wen malah, kalau nyamnya si nyanari pun berat tenan deh kini pior alia, ala lu jin lu se bon lu se ni, nara kau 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 ngama tenan deh ada sura biasa ni deh sura siapa lu lah. Kene ule uang kurai balu ni deh, tenan deh ni deh, no, menu seharu caj siapa tu orang tak khati yang uya bibir orang ngaru meyau kena kena kudu ni amal, tetapi lalu ni deh ni amal, nasib bani deh amal, deh ni deh amal, menu wana ni deh asalkan uang uang uli biar dah bida, aku tenan seye deh dah lada shol, menu buian bibir hari mah, mama dah dah ni, pilu sih leh biar biro, ala biar biro, mac, naya mah. Wanita ni dia orang ni dia sekarang pion ni sesani, bila jodoh ni uliru pion ni demi hal ini pion me, menurut tu ya le, bapun dah me. Kau ye cara itu aku guguji le, oh, ngaku ngablu lubala, dari itu ngap pion le ya rom me, teni jam pion le ingku tu kaya umah, no, dari itu pion ya me, naya di mana uliru ni ne, teni dalok, jitu pion lo pion dua me, menurut tu ya le, asai ba. Tenang juga sih deh mah, tesis mah dah bahannya, bobo bah dah ngaru, pih ngaru uli, ngaru gujiru ni ya ulani lah, ngaru tu tu, kau lom, lulu lala bobo bah ni, no, cuci sahaja lom, no, alung sih kan jadi, amai tu jaga sa, tu deh ni ya kau tu ajaran budi kau lom, tidak buku kumpian, ah, mah tu deh ni abis lom, miao, no, bobo bah tu arah sa aku dan sih dekat lom, alung ni ni jono ne, cini me, dah jamu lom. Uliru ciri agama, gua luar guna ni ya, nukse dari aja sih. Beho maru uang kasih apa dia? Ah, sehalai
Tena bebo lobi chenai re, tena de bira ne mera tikwa re. Uliru, awam mari guana tu, jilai dana uliru ati re. Pena, peman kambro le, biawa re, airuwa. Ku aro, ku le, ma biawa nai nate ku ye, chini, chikari, jamu le tena ni ma bira. Ku ra, ku luhan tu tena lobi ra biro uliruwa, wanda re. No, nawai mama piu mama zin, no, mangeliru, tapi la biawa bi me, no, adimosia da biawa bi nai biawa bi me. Era bahle biawa, do guana ni do. Uliru mitazu ye karai dari zayai di uliru ye cini muri u piopja bido ame menurut dia lelai na sanyu ame. Dama orang ini ne onwari ne mitazu ini no kongzau ini ne pambi tua ma alung luce ne banai ame. Onwari amnya ma orang ini amnya ma orang ini amnya nadi onwari amnya nabe. Kudo yang kudo ni ya orang ini la ne balai dari bilai bi uliru sui Karena mereka bilai dia luni ramai, nampak leh luni muka dua minit dua orang kunci sama macam ni. Tapi me, air leluhur ni apa? Orang ni jijin si macam ni, no? Kalau jijin si boleh dua, tarik tenan ni biar apa je dua, cuci apa lor? Tenan dia jawab lor, jauh jauh ni kong coba le. Kulo, awak mari lengan wen tenan macam sendong sama. Tenan tu tenan dah mian, buat ni ni ni, buat tu jom mian. Hobi hobi cha mian we bebado, uli uang, cecut tu ten, karuat juga barek mian.